YouTube မှာ channel မှာတင်ဆက်ထားသောဗီဒီယိုစကားတစ်ခုလုံးကိုဖြစ်စေတစိ့ဒေတာကိုဖြစ်စေကူးယူခြင်းအခွေပွားခြင်းနဲ့မြသည့် social media ပေါ်တွင်မဆိုထုတ်လွှင့်ခြင်းဖြန့်ဖြူးရောင်းချခြင်းများကိုအနုပညာရှင်များ၏အကျိုးစီးပွားထိခိုက်စေနိုင်သောကြောင့်အလေးနက်တားမြစ်ထားပါရခင်ဗျာကူးယူဖော်ပြခဲ့ပါကစက်သွေးဥပဒေပုံမှာ66ကားငယ်ရဖြစ်စေရုပ်မြင်သံကြားနှင့်ဗီဒီယိုဥပဒေပုံမှာ33ခခွေရဖြစ်စေလိုအပ်သလိုတရားစွဲဆိုမည်ဖြစ်ကြောင်းနှင့်3နှစ်ထက်မပိုသောထောင်နဲ့ငွေဒဏ်သိန်း30နှစ်ရလုံးဖြင့်ကြားတင်နိုင်ကြောင်းအသိပေးအပ်ပါရခင်ဗျာမင်္ဂလာပါရှင်မဟာ YouTube Channel မှာကြိုဆိုလိုက်ပါတယ်နေ့စဉ်တင်ဆက်ပေးနေတဲ့မြန်မာစကားကောင်းစကားသစ်များကိုကြည့်ရင်နဲ့ဆိုရင်တော့အခုပဲမဟာ YouTube Channel ကို Subscribe လုပ်ထားလိုက်နော်မနက်6နာရီခွဲနဲ့ညနေ9နာရီခွဲအချိန်တိုင်းစကားသစ်များကိုတင်ဆက်ပေးသွားမှာဖြစ်လို့မတိလိုက်ဘူးဆိုတာမဖြစ်ရလျောက်ခေါလောင်းပုံအလန်းလေးကိုလည်းနှိပ်ထားဖို့မမေ့နဲ့အောင်နော်မဟာ YouTube Channel ကိုဝင်ရောက်ကြည့်ရှုတဲ့တယောက်ချင်းစီတိုင်းကိုကျေးဇူးတင်ပါတယ်ရှင်ဒါဗျူဟာဘောဒူလုံးစမ်းပါဟာကွာမိခေါ်လွတ်လာပြီဟဲ့လားဟာဝါလုံးပြီးလုံးလာကွာဟင်မင်းစကားကြတာကြသိမ်းထားလိုက်ကွာဟဲ့ဟင်ဘဝကြောင်းဆင်းလာရင်လို့ပြောစမ်းပါကွာမင်းအရေးတဲ့ကြပြားဆန်းနေပြန်ပြီမင်းအခုလို့လွတ်လာတာလေဘာအချင်းဝမ်းတာလဲကွာတကယ်ကြီးဟာလဲဝမ်းတာလဲဟင်အဖေတို့မင်းတို့နေကောင်းကြရလားမင်းကောင်းတာမလေးဒေါင်တာကိုမြည်နေတာပဲဗျာငါညီရော
အဲ့ဒီကောင်လည်းအဖေနဲ့မင်းလူကြီးတယ်နဲ့တော်တော်ပင်မနေလို့ကြီးတယ်ဟုတ်လားအင်းမင်းအထဲမှာရောက်နေတော့မင်းအိမ်အကြောင်းမင်းဘာမှကောင်းကောင်းမသိဘူးနဲ့တူတယ်လုံးဝမသိဘူးကွာမင်းကလည်းငါအကြောင်းသိတာပြီးသားစုငါဒုက္ခမပေးချင်လို့ထောင်းဝင်းစားတော့လာမတွေ့ခင်ဘူးကိုကကြွတဲ့ထမင်းပဲငါစားနေခဲ့တာအင်းငါ့အချင်းနေလေပြောစမ်းမအောင်ကွာမင်းတို့မင်းတိမ်ရမိသားစုတွေအားလုံးပြောင်းလဲသွားပြီဟမ်ဘာဘာတွေဘလို့ဖြစ်နေစီးပွားတွေပြတ်သွားရလားဟဲ့ရင်ထိတ်လိုက်တယ်ကွာပြောစမ်းမအောင်ပြောင်းလဲတယ်ဆိုတာကောင်းတော့ပြောင်းလဲခြင်းမှာတကယ်ချင်းဟာမင်းတို့အိမ်ကအခုအရင်တော့လိုတဲပုံနဲ့မဟုတ်တော့ဘူးတိုက်ကြီးနေဗျာအာမင်းအိမ်ရောက်လို့ရှိရင်လေစားဖို့တောက်ဖို့ဘာမှမပူပါဘူးဟာတို့ရွာတရွာလုံးတော့မှမင်းတို့အိမ်ကချီးငါနေရတာဘလို့ဘလို့ဘလို့ပြည့်ပြီအဲ့လိုအချိန်နေပြောင်းလဲခွာငါ့ကိုပြောစမ်းမအောင်ကွာချင်းချင်းကြီးအောင်မိုးလေကွာကိုဘက်ရွာတထေးဥပ္ပဏီရဲ့သမီးစန်းစန်းတင်းဆိုတော့ပုံမာလီနဲ့ညာပြီးချမ်းသာသွားတာကိုသူ့ရောက်ကမှတွေကထောက်ပံ့ထားတာတဲ့ဟုတ်ဟုတ်တယ်မင်းဝမ်းမသာဘူးလားဝမ်းနာဝမ်းနာပါလေဒါမှမဟုတ်တဝက်လောက်ပဲဝမ်းနာအာမင်းအဘလူကြီးလေကွာခွာစားပဲမင်းစဉ်းစားကြည့်လေဘာညာသူလည်းနှကောင်းမုန်းနဲ့တက်ရှင်နေရရောက်ခမပေးစားကမ်းတာနဲ့ချမ်းသာတာဒါကုန်ကြရလားကွာဘလူပဲဖြစ်ဖြစ်ကွာဟိုဟိုတော့ဆိုလို့ရှိရင်မင်းတို့ဆိုရွာမှာအစင်းရဲဆုံးပဲအခုဆိုရင်အချမ်းသာဆုံးဖြစ်သွားပြီဒါမင်းကြီးအောင်မှုကျေးဇူးချောက်ဆိုတော့မင်းသတိထားဖို့ဘာတင်ကြီးဒီဘောကွာဘာလို့ညီလေးကိုကျေးဇူးတင်ရမလဲကဲကွာရဒီလာတယ်ဟဲ့ခင်ဗျာရောမရှိသေးဘူးရှိတယ်ကွာ तू ကမြို့မှာចောင်းတက်တာဆိုတော့ចောင်းပဲ့ရင်យွာဟိုတကားတကားလာတယ်မင်းအကြောင်းတော့မီးတယ်ဗျာဒါပေမဲ့ဟိုသူ့ပြာခုညနောက်တော့ဘုံမီးပြောဘူးဟုတ်တယ်တကယ်ချင်းအခုအရင်တော့နဲ့တော့မသူပို့ဆိုးလာတယ်យွာမှာဆယ်တန်းအောင်ပြီးမြို့ပေါ်မှာ quality တက်တာ तू တမီတယောက်တည်းရှိတယ်ဆိုပြီးတော့မန်နီတက်နေတာဗျာမန်တက်ပါစေကွာလူဆိုတာမန်တက်တဲ့တရားပါပဲမန်တဲ့တနေ့အန်ထွက်တတ်တယ်ဟုတ်တယ်ခဏနေပါလားဟိုမင်းတို့ရဲ့ဆန့်ပြန်လဲလောက်ပါလေလာကျွန်တော်ကတည်းစိုးရမှာဖေဟဖေဘယ်ဆိုပေးမုံတော့မင်းထားလိုက်ပါလောက်ပါလေလာမလောက်ပါလေမလောက်ပါလေမလောက်ပါလေရောက်ဆွဲတော့ဟေးဖေကောင်အတန်ဒီစမ်းမှာသူ့ပြဿနာနဲ့သူ့ဒီစမ်းမှာဒီကွာဘယ်နေလို့ဖြစ်မလဲကွာခလေးကိုနိုင်ချင်တာမတွေ့ဘူးလားဘာလို့ရှောင်နေတော့လဲလူပီသားပဲကြားတယ်ဟုတ်ချက်နဲ့ဟာတုတ်ကပါပဲဟာရောဟုတ်ကဲ့ပါပါကျွန်တော်ပြောနေပြောနေဟောပါပါခင်ဗျာကျွန်တော်ပြဿနာပြောကျွန်တော်လည်းတူနေပါဟုတ်ပါအဲ့ဒါခရီးပြဿနာမလို့လူတယ်ပြန်မေးလိုက်ဟဲ့မင်းကဖေးကောင်မင်းလည်းမင်းတော့ရင်ကောင်းနေမှာဖြစ်တယ်ဘာပါကောင်းနေမင်းလုံးမဟုတ်ခရီးပြဿနာပြန်မေးလိုက်မပေးဘူးကွာဟဲ့ပေးမှာမပေးလားမပေးဘူးကွာကတိဥပ္ပဏီရဲ့သဘဲလေကိုလိုပြက်ကနာကြီးကတက်ကုန်တော့ပါပဲရွှေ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 ကိုလိုကျေးဇူးပါပြန်တော့ပြန်တော့အေးပြန်တော့ဟာကောင်းလားမင်းတို့မိသားစုနေတာဒီတက်အိမ်ပဲကွာဟာဟာဒီဟုတ်တယ်အတော်တော်ကြီးရခံရတာပဲကွာမင်းပြောတော့ငါမယူဘူးကြွားနေတယ်အောင်မေဟာပြည့်ရလားဟုတ်ပါမလဲကဲရွှေရွှေငါတွားတော့မယ်နော်တကယ်မင်းအိမ်လဲလာလဲဟေးပါတမ်းပြည့်ရမေအမေဘသူလဲကွအမေလေတာတူကြီးဘယ်မှာမေတော့တားရေတားလို့အမေမွေးထားတာအမေမသိပဲနေပါမလားတားရေတားလို့လွတ်လာအောင်ရလိုက်တာနော်
ဟုတ်တယ်မေတထောင်ထဲမှာရှောရပေါ်နေဆိုတော့တိတ်တော့ကြာကြာမနေလိုက်ရဘူးမေအင်းကြီးကလည်းကောင်းလိုက်တယ်ခြံရက်လည်းကြည့်နေပဲအမေလည်းရင်ပေါ်မဟုတ်တော့မေကြီးရလားစိတ်ချမ်းသာနေဟုတ်လားမေငွေရှိပြီးဘာမဆိုပြည့်စုံနေတော့လေစိတ်ချမ်းသာတာပေါ့တာရဲ့ပါအမေတို့အခုလိုမြင်နေရတော့အရင်အော်နေတာဒါလမ်းမှာဖိုးဖိုးနဲ့တွေ့ရပြီမေအဖားနဲ့ညီလေးကောင်မင်းညီလေးကသူရဲ့ခမကြီးကိုတွားတယ်မင်းအဖားကတော့တားရဲ့ထုံးစံအတိုင်းပါပဲပတ်စံလေးရှိတာနဲ့အရင်လေးတမျက်မျက်လုံးနေတော့တာပဲတားရဲ့ပတ်စံမရှိတဲ့အချိန်တော့လည်းသူလှုပ်ချင်တာလှုပ်ခဲ့တာပဲမေရဲ့အခုပူတော်ဆိုးသေးတယ်တားမိုးလင်းရနေမိုးချုပ်ပဲတခါတလေအိမ်အောင်ချေဦးပြန်မလှည့်ဘူးဘာသာသည်ဘာမစားဘူးသာတိုင်းမြေရေမြေချစ်ပါလေလာလေမြေဒါမရဲ့ဗာကြီးချစ်စမ်းနဲ့ပတ်ထားနော်ဦးစားဖို့ထမွေးပြင်လိုက်တော့ဟုတ်ကဲ့သာဒီမိုးချိုးတမစားမမင်းနဲ့စကားပြောကြတာပေါ့ဘုရားကြီးကအရန်ကိုဆန်းကြယ်လို့သာအမေတို့မှာအရန်မိကြတဲ့ဘဝကြီးအခုလိုအမြင့်မားဆုံးဘဝကိုရောက်လာတာကံကြမ်းချောက်မယ်ပါထောင်ကြတော့တဲ့နောက်မှာပါလေးမောင်အောင်မူကရတဲ့အလုပ်တွေကိုလုပ်ကင်ပြီးအမေတို့ကိုရှာဖွေကြည့်ခဲ့တယ်တနေ့တော့မင်းကြီးလေးကခိုးဘက်ရွာတထေးဥပဒီစင်မှာအလုပ်သွားလုပ်နေတယ်သူ့ရဲ့သမီးလေးဆန်းဆန်းနဲ့လူငယ်ချင်းမေတ္တာမျှကြတယ်လေတထေးကအဆင့်တန်းမခွဲခြားတဲ့အပြင်သူ့သမီးနဲ့မင်းကြီးလေးနဲ့ကိုလက်ထပ်ပေးလိုက်တယ်ပြီးတော့အမေတို့ဘဝတွေကိုလည်းအခုလိုအချိန်မျိုးကိုရောက်အောင်ကြောင်းလေးပြလိုက်တာပဲတားရဲ့ဒါဆိုရင်တည်ဥပန်နေရာအတော်တော်ပေါ့ပေါ့မှာလေနော်ဟုတ်တာပေါ့တားရဲ့သူ့ကျေးဇူးတွေကိုအမေတို့တက်တက်မှဆက်လို့တောင်ပုံမှာမဟုတ်ဘူးအမေတို့ရဲ့ပေမထူးနေမထူးဘဝကိုမိကြီးလေးကကယ်တင်လိုက်တာပဲတားညီလေးတို့တားကိုယ်ပါလေမင်းကျွန်တော်ကဘာမှမဟုတ်တဲ့ကိစ္စလေးတွေကိုလည်းကိုယ့်စိတ်ကိုမထိန်းနိုင်တော့ထောင်ကြရတယ်။အဲ့ဒီအတွက်ကျွန်တော်ကရမ်းရှက်လာတယ်။ကျွန်တော်ကသာသနာ့တယောက်ပဲနေရဲ့။ဒီလိုလောက်တော့ဒီကောင်တောင်းတဲ့ချင်းဒီစိမ်းဆိုင်တယ်။မဟုတ်တာပဲတားရဲ့။လူဘဝမှာပြက်အစဉ်ပြင်ခနာတဲ့။သားကိုယ်သားလူကောင်းတယောက်ဖြစ်အောင်ပြုပြင်နေစမ်းပါတားရဲ့။မြေရဲ့မြေတန်စီမှာတန်းနာနေပါလား။ကျေတန်းနေတဲ့အမေကိုဒုက္ခပေးခဲ့တာအမေနေတဲ့အေးတော့နေဝင်မပေးသေးဘူးမဟုတ်တာပဲသားလေးရေဆိုးဆိုးမိုက်မိုက်အမေသားပဲပေါ့လူဘဝမှာအမားဆိုအဒီလိုပဲရှိတတ်တာပဲသားရေတောင်းတခုအမေပြောချင်တာကျော်ပါမတန်းနာတော့ပါမလေးမှာတခါမိုက်ဆိုရင်မဲဆုံးမိုက်နေဦးမယ်ဆိုရင်မိမိတခုခုနမမောက်လို့တာဒီလိုတာတော့ပေါ့ပါလေသူတို့ရဲ့တားရဲ့အမဲစုပြောက်ပြင်းတာတူတာပါဒီဆက်ပြီးတော့တာမမိုက်မိအောင်ခုကိုသိနေတယ်လို့မြင်တာကလေးပဲပါဘာသာလိုက်တာသားရဲ့တာကွယ်အားသာနေရတယ်။ဒီလေးရောက်တယ်။အေးလာရမယ်။ဟုတ်ကဲ့။နင်ခဏနေ။ရှာ။မင်းဟောဆက်ဆက်တော့ဘယ်လိုဖြစ်လာလဲ။ကြောက်နေတဲ့ပုံ။မဟုတ်ပါဘူး။မကြောက်ပါဘူးဖြစ်။အာ ਨੇ မင်းကမကြောက်ဘူးတော့ပြောတယ်။မင်းပေါ်ကြောက်နေပုံ။ဟာလေ။အာထောင်ထဲဆိုနင်ကကြောက်။မဟုတ်ပါဘူးမဟုတ်ပါဘူး။အေးမဟုတ်ဘူးဆိုရင်လည်းငါ့ကိုဆက်ဆက်တဲ့အားကြရဲ့။ကြောက်တော့ရွံ့တော့လည်းမဆက်ဆံဘူး။ကိုယ့်ကိုယ်ရင်းရောက်လို့ခေါ်တာ။ကြာ။ဟုတ်ကဲ့။ဘာဟာလိုက်ရတော့
လေကိုကြီးငါကြီးကတထေးလို့ဝတ်ထားတယ်ခိုင်းနေဆိုင်တော်တော်ကြီးတော့ကောင်းလား तू ကတထေးတမဲ့ပဲမင်းရလားကုကျော်ကုကျော်စကားပြောရင်စဉ်းညင်ပြောတော့ပြောပါစေမေးအဖေပြောတာပဲဒါကိုရဲ့ခင်မှာဆန်းဆန်းရနေဆန်းဆန်းဒါကိုရဲ့ကိုကိုချစ်ဆန်းနေငါကြီးရကွာသူပင်ကင်းပြီချမ်းမြေ့ပျော်ရွှင်ရာကောင်းတဲ့ဘဝကိုရရတယ်အခုလိုမင်းချောလေးကိုရတာကိုကြီးမင်းနဲ့ခေါ်နေပါဟာကိုကြီးရတယ်ကိုကြီးထောင်ထဲထွက်လာမှစကားတွေပူတက်လာတယ်လို့ပဲနော်ဟုတ်တယ်ကြီးဘေးပုံစံကအရင်ကတည်းကဆိုင်တည်တည်ငြိမ်ငြိမ်ဖြစ်တာအဖေရတယ်ဒါမြောက်နေတယ်ကိုကြီးကိုထောင်ထဲမှာရမ်းနေတော့မှာပေးမယ်လို့ပြောမိကွာကိုကြီးတည်နေချွင်းစက်ရတာကိုကိုဘာလို့မသိစင်းတာကောင်းအောင်ကောင်းမဲ့လူတို့လုပ်နေတော့စဉ်းစားလာတယ်ကောင်းတော့ဟောကိုရစမ်းစမ်းတို့ဒီကိုကြီးတို့အတန်ငွေကြီးကိုထုတ်ပေးတာဘူဟာတိုက်ရင်ဘယ်လိုပြောလိုက်တာလဲမင်းစကားတစိမ့်ဆန်လိုက်တာကိုယ်ခက်တယ်ကောင်းကွာအခုထိမာနာတပြားမှမလျှော့သေးဘူးအဲ့လိုမတင်ပါနဲ့ပြည်ရဲ့ကျွန်တော်အရွယ်ကလူသက်ခံစိုးရမယ်ရွယ်မဟုတ်တော့ဘူးညီကိုရဲ့မှာကျွန်တော်အကြီးဆုံးညီရဲ့ညီမရဲ့ဆရာအခုညီယူပြီးတော့ကျွန်တော်လုံးလို့ရင်ဘုန်းကြီးကျွန်တော်ကိုလိုပြောအောင်တယ်ပြီးတော့ကျွန်တော်ဒုတိယမှာတန်တမမှာကျွန်တော်အစမ်းစမ်းနဲ့ကျွန်တော်လုံးလို့ချင်တယ်ကျွန်တော်လက်မခံဘူးကိုရအားလုံးလည်းနေရကျွန်တော်တို့အရင်တော့စဉ်းစဉ်းရဲပုံတော့ကိုအခုရရရမှာဂုံနဲ့ drum နဲ့ဖြစ်နေတယ်အဲ့တော့ကိုကြီးကရရအလုပ်လုပ်နေတယ်ကျွန်တော်သိခါကြတော့ကိုကြီးဟုတ်တယ်ကချစ်နေယူနေငါတို့ကတထေးกว่าသားမလုံးမလုံးဖဲနဲ့ထိုင်စားနေလို့ရတယ်။မင်းလည်းလုံးလုံးဖို့မလိုဘူး။ငါလိုထိုင်စားနေ။ဒါပေမဲ့မိသားစုသိခါကြောက်အောင်တော့ဘွားမတိုက်။ကဲလား။ဘာမဟုတ်တဲ့ကိစ္စလေးနဲ့အငင်းသွားမနေကြပါနဲ့။သားကြီးကိုကျမကြည့်ပြီးပြောပြပါအောင်မယ်။သားကလည်းညီလေးမေးလို့ဘလို့ပြန်ပြောတာပါ။အခုချိန်ထိဘာလို့လုံးအောင်မလဲဆိုတော့ကျွန်တော်တိတိကျစဉ်းစားလို့မရသေးဘူး။ဒါပေမဲ့ပါဇက်တော့လှုပ်နိုင်ဖို့အတွက်ကိုစွမ်းစားနဲ့ကိုဝမ်ကိုကြောင်းနိုင်ဖို့ကျွန်တော်ဆုံးဖြတ်ပြီးပြီ။တကယ်လို့ဒီရေကြီးမှနေပြီးတော့ထိုင်ဆောင်ဖို့ရည်ရွယ်ချက်မရှိဘူး။ဒါလို့ဆိုရင်ကျွန်တော်ရည်ရွယ်ချက်သဘောပေါက်လောက်ပါတယ်။ကိုဟောကိုတူတူပြောကြည့်ရမယ်။အပြောနဲ့လို့ညီမျိုးဆောင်ကြည့်ရအောင်။လူလိမ်မသားရင်ပါလူမိုက်သားရန်ခါထောင်ထဲကထွက်လာလို့ရွာတဲတောင်မရောက်ဘူးရန်ဖြစ်ရတယ်လို့ဗျာဟုတ်ပါတော့လူကြားလို့မှမကောင်းဒီကောင်မျိုးထောင်ကထွက်လာတယ်ဆိုရင်ရွာလူတွေသတိထားဖို့လိုတယ်နော်ဒီကောင်ကလည်းရဲ့စဲရဲ့ထောင်ထဲပြန်ဝင်မှုလည်းဝင်လင်းမဲ့ကောင်မဟုတ်ဘူးဟုတ်တယ်ဦးတင်ပြီသူမိဘကလည်းချမ်းသာတယ်မို့လားဗျာပြည်လေတယ်ဆိုတော့ဟာဒီလိုစရိုက်မကောင်းတဲ့ကောင်မျိုးမြင်းဂျိုတက်တယ်လို့ဖြစ်သွားမှာဗျာခက်တယ်ဒါပဲကွာမို့ဘာလဲကောင်မလို့လေဟဲ့မင်းဒီသမီးကိုပြောထားဦးနော်ဒီတခါအချက်ကွဲဒီရောမှာတို့နေလို့ပြစ်မှာမဟုတ်ချက်ပြီးထွက်ပြေးရကြားလိုက်ခင်မေချစ်စံထောင်ကထွက်လာတယ်လို့ငါကြားတယ်ဒီအဲ့ဒီကောင်နဲ့ကွာပြီးမပတ်သက်နဲ့တော့ဟုတ်တယ်သမီးကိုကပညာရပြီကိုကုံကိုသိတ်ကနေစားမှာသမီးရေထောင်တွက်ဆိုတာအုံနောက်ရှိတာမဟုတ်ဘူးလမ်းတွင်းတော့နှုတ်မဆက်နဲ့နော်အမေတောင်းတယ်နော်။ခဲ၊ညံ့ပွားပြီးညံ့လာခဲ့။ဟုတ်တယ်ဦးတင်ပြီ။ဘဝမှာအမဲတသက်ဆုံးလာပြီးပြီဆိုရင်ဖြစ်လို့ဝေရာမဟုတ်ဘူးကြီး။ဒီလိုကောင်မျိုးကလည်းဘယ်တော့မှဖြူလာမဲ့ကောင်မျိုးမဟုတ်ပါဘူးကြာ။ဟုတ်တယ်ပြီ။ဒီကောင်ကိုရွာလူကြီးမျက်နှာသာမပေးဘူး။မှားထားမှဖြစ်မယ်။ဟာ။ကောင်းတယ်ဗျာ။ကောင်းတယ်။
ူထောင်းထွက်လာတယ်ဆိုတော့ခင်မေသိပါတယ်မိုင်းမေကိုခင်မေကိုစိတ်နာနေမှာပဲဆိုပြီးခင်မေလမ်းတွေ့ရတော့ခင်မေနားလေခွင့်လို့လူဆိုတာအမှားနဲ့မကြည့်ပါတစ်ခုကလူတယောက်ရဲ့ဘဝတစ်ခုကကြောင်းလဲသွားနိုင်တယ်ဆိုတာဒီတည်ပါလေလူရီအားကိုပေါ့နားမလဲခြင်းနဲ့မိတယောက်တစ်ခုနားနေတယ်အခုခွင့်လို့တယ်ဆိုချင်တယ်ကိုရေもう俺の君に。こうじゃ。君に精神を受け。プラマラが君を精神を抜けて。君を抜いた精神もでどうも見てる。送天你的姑姑啊我祝你阿姑老兄弟老姑姑老我哪里的阿姑诶阿姑是嘎嘎啦给你玩大了人生了阿姑来把妈妈给你留了对啦姑爸一边骗你骗你姑爸给你给你留了一点点对啦喏就完了ကဲမင်းတို့အားလုံးတည်တည်ချာချာနားထောင်ကြတို့ရွာကိုချစ်ဆန်ဆိုတဲ့ကောင်ပြန်ရောက်လာဒီကောင်ကလူတက်မှုနဲ့ထောင်ထဲကိုခဏခဏဝင်နေတဲ့ကောင်နာမည်ဆိုးတဲ့လူဟာကိုကြီးကိုရတယ်နာမည်ပြက်တခါရှိရလူဆိုးလို့တက်မှုလို့ဘယ်ရမလဲဟာငါတို့နေလူတွေတော့မတော်သေးလို့ဝင်ပြောနေတာလေဟေးဗီဇာဆိုတာဖျောက်ပြက်လို့မရဘူးနော်ဒီမှာမိုက်စားရှိရင်မိုက်ပါပဲမင်းတို့ခံရမှသိအဲ့တော့မင်းတို့အကျိုးပြောထားမယ်နော်ဒီကောင်နဲ့ကင်းကင်းရှင်းရှင်းနေပြဿနာဖြစ်လိုက်လုံးဝနိုင်မရှိဘူးကြားလားဟုတ်ကဲ့ဒီကောင်နဲ့ညီကွာကွာအခုဆိုရွှေနဲ့ငွေနဲ့ဖြစ်နေတာကွာငါတို့ကောင်တော့လာရောမှာမဟုတ်ပါဘူးဟာဘယ်ပြောလို့ရမလဲဒီကောင်မာနကြီးသူညီချမ်းသာမင်းပဲဂူးဆဲမဲ့ကောင်ဟုတ်ဘူးအေးလေဘာပဲဖြစ်ဖြစ်တို့ရွာရဲ့လုံခြုံရေးဦးတော့ဒီကောင်ကိုသတိထားမှဖြစ်မယ်ဟုတ်တယ်ဒီကောင်ကလူသက်ရဲတဲ့ကောင်ဆိုတော့မိတ်တည်းကြွားကြွားဖြစ်နေတာကိုကြီးငွေပြောသူပဲကိုဘကတက်နေဝူရဲ့ဆောင်လဲအကောင်းဝင်တယ်ဟုတ်တယ်ကွာဝူရဲ့ဆောင်လာအကောင်းဆုံးပဲဟုတ်တယ်ကောင်းလားကိုချစ်စာလူရိုးလူတော့မှာဟဲ့လူတတ်မှုဖြစ်တော့ကလဲတောင်းအောင်တော့ငါ့ကိုလိုင်းနှောက်ရှက်တော့သူကဝင်ကွင်းနဲ့လက်လုံချက်လုံဖြစ်ကုန်လာဟင်းဒါဆိုသူကရက်စက်တွေလိုတရားဖို့ပေါ့နော်ဘယ်ရောက်လာမှာလဲကိုချစ်စာစိတ်တော်တာအရန်ကိုကောင်းတယ်ဘယ်ရရတဲ့ငှက်ကလေးတွေ့ရင်သူကစိတ်ကူကြီးပြနှက်ပြီးသူများပေါ်မဟုတ်တော့ဆိုဘာမှမလုပ်ဘူးသိပါဦးပဲရွာထဲမှာထောင်ရတာဆိုသူတော်တော်ပဲရှိတာလေဘာနဲ့ညာလည်းမသိပဲနဲ့ရွာရရလူကြီးကလည်းကုန်လည်းပြန်ကုန်ကြတာသူလည်းသူ့အပြစ်သူခံပြီးပဲဟာလူကြီးကလည်းသူများမကောင်းတဲ့ရင်ဆိုစဉ်ပါးစပ်အရပါခံပြီးတော့ကိုပြောကျင်ကြတယ်မင်းတို့ကလည်းသူများပြောလိုက်မယုံနဲ့သူနဲ့ခင်အောင်ပေါင်းကြည့်လိုက်ပြီးတော့မှငါပြောတာဟုတ်မဟုတ်ဆိုတာယုံကဲမကောင်းမယ်ချင်းမေးပြန်လည်းတနာပါတယ်သူခင်ဗျာကိုချစ်ဆိုင်ကြီးကိုတော်တော်တန်းတန်းရှိရာဟုတ်ပါတော့ကိုချစ်ဆိုင်ကိုမဟုတ်တာပြောရင်တော့မှသူကမခံနိုင်ပဲကြားတယ်ဝင်ရှင်းပြီလားအတူရင်အဲ့ဒီကိစ္စတီဝါလို့ကတော့အိန္ဒိယထုတ်လို့ရမှာမဟုတ်တော့ဘူးဟုတ်တယ်သူ့ပြင်တဲ့အမေကကိုချစ်ဆောင်အရင်မုန်းနေကြတာတစ်ခါတစ်ခါကျတော့လေလောကမှာအမုန်းဆုံးလူတယောက်ကသနာစရာကောင်းတဲ့လူတယောက်ဖြစ်သွားတတ်တယ်အမေနင့်ကိုသူ့ကြောင့်တည်ဆုံးသွားတဲ့တောင်းမှမန်တင်ကိုချစ်ဆိုင်တယောက်တော့အောင်းတော့မလဲမသိဘူးငါအခုလောလောဆယ်သူ့ကိုသနာမိရတော့အမှန်မရဒါနဲ့တနည်းနည်းကြာလို့ရှိရင်ငါအကူတန်းငါတာဝန်ကျေရမယ်ဆိုရင်အတီငါကောင်းနေမှာအမြဲရှိနေတယ်ငါအိမ်မဘွားနဲ့သူတို့ရှိမှာဒုက္ခခံပြီးဘာကြောင့်နေနေလဲဆိုတာသူတနည်းသိရလိမ့်မယ်အခုရွာထဲမှာသူ့ထောင်ထဲလူစိုးလူမိုက်တရားဥပဒေပြောနေကြတယ်နင်အဲ့ဒါသူ့ကိုဘယ်လိုသဘောထားလဲဒါတော့လူတရားရဲ့အကြောင်းတရားမသိဘဲနဲ့သဘောလူလူပြောနေကြတာပါဟာလူဆိုတာအမှားနဲ့မကင်းပါဘူးထာမဘူးရဲ့နောက်ထပ်ချက်မှားမယ်လို့
ဘူးမအတတ်မပြောနိုင်ရပါဘူးကွာ။ငါမြင်ရတော့ကိုချစ်စာလူကောင်းတစ်ယောက်ဖြစ်အောင်စူးစမ်းနေတဲ့လူလို့မှန်းယူနေ။ကိုယ့်ကိုယ်တရားလုံးလုံးတစ်ဖက်ရဲ့လူတောင်မှငါအခုချိန်ကြီးလူကောင်းလိုပဲထင်တော့ကမြင်နေ။ငါတော့အံ့အောင်လောက်မစိုးဘူး။ဟုတ်ဘာဆိုင်လို့လဲဟာ။ငါကိုယ်တက်တဲ့ကိစ္စအောင်ငါဒီတက်တက်မချင်ဘူး။ဒါမဲ့ကသူမဟုတ်ဘဲနဲ့ရွာထဲမှာသဘုံလေးလေးကြောက်ခံနေတာတော့ငါမှန်တဲ့ဘက်ကလည်းရမှာပဲ။ဒါကြီးအရင်တော့လိုပဲမိသားစုပြေပြေဝါးထမင်းစားအောင်နော်ဟုတ်ကဲ့ဟဲ့မေးဟင်းနေရဘလို့ချက်တာပေါ့ရှော့နေတာစားလို့မရပေါ့ရင်မကြည့်ပါဟုတ်သားပဲမေးရငါတို့ဟင်းကောင်းကောင်းစားတာသူမသိဘူးလားစားရင်အမေကသွေးလို့ရှိတယ်လေဆိုလို့မင်းကပေါ့ပေါ့ချက်ထားတာပါမင်းကလည်းဝင်းကားနေမြတ်သုံးမကြလို့မကြလို့ပြောတယ်ဥစ္စာဒီမှာငါသားနဲ့စိတ်ချလာလို့အဓိကဒီကတခါလေးဖြစ်လာအများကြီးဖြစ်လာချိန်မိစားရပါဘူးသူလည်းသူချက်တဲ့လောက်ချက်တယ်မဟုတ်တိတ်လည်းမပြောဘူးသူပြောလို့မဖြစ်ဘူးတာဝန်ပို့ရောပြောတော့ပြောရအောင်ဟုတ်ကောင်နဲ့ဒီလိုဟင်းမြို့ချိန်မိစားအမျိုးကြောင့်ဒါပြင်မှာပဲတော့ဆောင်မယ်အေးတော့တော့တော့နဲ့ဖေးလိုက်လိုက်ဖေးလိုက်လိုက်သွားချသွားချကိုထင်ရတာကိုလောက်ကြတော့နော်လူဆိုတာသက်ဆိုင်ရှိတယ်ဒီလိုပဲစိတ်တက်ပြီးပြောင်းနေတာကတော့ပာဝါပဲစိတ်ကြောင်းနဲ့ဝေကြောင်းနဲ့ဘဝမြင့်ဘဝမြင့်ရကြသူဒီသဟာညီလေးကိုကြည့်ရခြေကတော့ငါတို့မိသားစုကစုံရဲ့တပွဲအာမိသားစုအာပြုတ်တော့ပါပါဆိုင်နေတာအခုတော့သူရဲ့အိတ်ပေါ်တတိယမှာဘူးတော့မိကြီးဟင်းကောင်းကိုချက်တတ်ပါလေကိုကြီးရဲ့မိမေကြီးကလေသူတက်တက်ရှိလို့အားလုံးသမီးကဟိုဒီတိုင်းနဲ့ချက်လိုက်မိတာပါမနားလေပါလေမီးရေဒီဘွားဆိုကန်စင်မှဖြစ်ကြတယ်နင်းနဲ့တတလည်းဒီဘွားမှနေရမှာမဟုတ်ဘူးဒါနဲ့တခုတော့ရှိတယ်လူတစ်ဖက်သားဘုံမှာစိတ်စည်နေတာကောင်းတယ်ကံကောင်းတယ်ကဲဒီလိုဆိုင်တယ်ဟုတ်တယ်ဘာလို့လုပ်နေရတာတော့ကျွန်တော်တော့လုပ်ပေးမယ်။ဒီနေ့ကလေကွာငါညစ်တာငါနဲ့ပါမယ်လို့။ဘာယူအောင်ပြန်လာခဲ့တာ။ငါဘောဆရာကြီးကြိုက်ကိုပြောမှာအင်းမူကြီးချမ်းမယ်။မင်းတို့နဲ့ဒီကြိုက်ရောကောင်းလို့တော့လုပ်နေပြန်လာ။ဒါပေမဲ့ဘာတွေကလူကြီးလဲ။ကိုကြီးကတော့ဆောင်းလို့ဆိုရင်ကျွန်တော်ညားနေတာပုတ်တယ်တော့ကိုကြီးက။ဘာသာတွေမင်းမဆုံးပါဘူး။ဒီကွာလက်ရမယ်။ဘာဘောအမေဆက်ဟောင်းလိုက်ဟောင်းဟောင်းလိုက်အဲ့ဒါကျွန်တော်တို့ပါဝိုင်းရုံပဲလာလာလို့ဟဲ့ကိုချက်စူဟာတော့အမေနိဗေအမလို့လေလို့ဒါကရှိမှုပါလားကိုစကားပြောတာရင်ကြီးကြီးပြောစမ်းပါဒီကိဒီကလာသာသမီကြီးမလွယ်ဘူးဒီမှာဟိုဒီရောမှာငါဘာလဲဆိုသိမလားရှက်ကောင်းလေဟမ်ဘာကောင်းလဲအနကားကကလာသားကောင်းဘာအနကားကောင်းလို့ဘောက်ကဟိုအဲ့လေကလာသားကောင်းဟဲ့ရလူကြီးကောင်းကြီးကလေဟိုတတိပေးစရာရှိတယ်နောက်ကူလူအပြင်ထွက်လို့ရှိရင်တယောက်တည်းမထွက်နဲ့နော်အဲ့မှာမိမမရှိအဖေဘလို့ခွာမှာဟာအဖေမရှိမှာဟိုဒီကိုကြီးမလို့ခေါ်ပါလားဟုတ်ကဲ့ကိုကြီးမရဘူးညမရှိတဲ့ကောင်မလေးတွေအားလုံးကိုကိုရဲ့ညီမလေးသဘောထားပြီးတူတူစောက်ရှောက်လေးလားဆောင်းမကြီးရှိပြီလားအဲ့ဒီအချိန်မှာကိုရဲ့ချိုးစုလို့တဲ့ကိုကြီးကြီးကလေညီမရင်းတယောက်လေးရေဝမထားပြီးစောက်ရှောက်မသိလားအမလေးနားလိုက်တော့ဘာလို့ဒီနေ့ငါနဲ့ညီမ
นั่นครับว้าวเฮ้ยเราเอ๊ะนั่นแหละก็มาเที่ยวแกบ้าจังนี่ล่ะบ้าอายุป่านนี่ล่ะจนที่เที่ยวไม่หมดอยู่ว่ะจนเหนื่อยอ่ะกูเที่ยวไปเปี่ยวก็เลยไม่ดีเนี่ยเปาะบ่ล่ะไม่ดีเอ๊ะกันนะเอ๊ะชอสุอ่ะอุบัติบริตัดล่ะไม่ดีนี่ดูเปี่ยวนักกันล่ะกูเที่ยวงาจ้องจ้องบาลาลูกอ่ะกูบ้าเด้กว่าโหแมงลีชอสุสุน่ะตัวนี้นี่ตะคีเด้กว่าตีเร่ตอกโอเคเอ๊ะโอเคดีโลเมกะลีนิโอเมยี้แซ่ๆหลุดตาบาราหนอกชิงงามาเลยกว่ามึงไม่ได้เลยมึงไม่ได้เลยมาบาเลยเนี่ยวันนี้ตีก็ตะทะเซยทวานเลยโอเคกาลาซาดิมิวตะมีดีวามาอุ๊ชุ่นี่ละงาไม่ได้ตีกาวีซาบาดองมึงนี่กาลาซากาวีกาลาซากาวีว้าตะไอ้ลุงเนี่ยบลูอ่ะไม่ใช่หรอกล่ะกว่าအောင်မို့စားစားရေဦးကြောင်မခဲလူတွေပဲကွာဟင်းအေးဦးကဘယ်ကြီးစီးလို့လဲဦးကဘယ်သူပါလဲခင်ဗျအမမင်းကငါပြန်မင်းနေမင်းကဘယ်ကျွန်တော်တို့ကလည်းဆိုရတယ်ကျွန်တော်တို့မြန်မာဒလိထိုးလန့်စင်လာရဖနှုတ်ကိုအိမ်ကနေချုပ်လိုက်ပါလားမင်းကထောင်ကထွက်လာတဲ့အောင်မိုးရဲ့ကိုချစ်ဆန်ဆိုတာဟုတ်လားဒါကြောင့်တလုံးမရင်းနေတာဟိုးကွာမင်းကထောင်နဲ့မှမဆင်သေးဘူးဒီမှာချစ်ဆန်ငါကမင်းကြီးအောင်မိုးရဲ့ရောက်ခမဦးအောင်သိဆိုတာငါပဲကွာဒီမှာဒီအိမ်ကြီးကိုငါကငွေကုန်ကြေးကြခံပြီးတော့ဆောက်ပေးထားတာကွာကဲအိမ်တော့ကဖနာစည်းဝင်လာကွာမင်းမပြောမလဲဘာလို့မလဲဦးမေကလူကြီးရောအိမ်မူလိုက်ရင်အိမ်စီကလမ်းမှာလမ်းစီရရှိဦးမေကလူကြီးပြီလူကြီးပြောတယ်အော်မမင်းကကြည့်ရလို့ငါလောက်ရရင်မင်းဦးလေးလောက်ချင်တယ်လို့ပြောကျွန်တော်ဦးလေးတမက်ပြီဘာကွာလေလေဘယ်တော့ရောက်နေကိုယ်ဆန်းတဲ့အောင်ကျွန်တော်ဦးလူတို့ဝင်ဖို့ခဲ့အောင်မို့မင်းရဲ့ကိုကမင်းအိမ်မှာကတ်နေပြီးတော့အပွင့်မချို့ပါလားကွာဘာကိစ္စလဲမသိဘူးမင်းတော့မလာတာကြားလို့ကွာဘာများဖြစ်နေရသလဲငါလာကြည့်တယ်ဟေးအောင်မို့မင်းကိုလည်းငါနဲ့တော့မဖြစ်ဘူးကွာခက်မဲမဲမဲငါပြင်မယ်မင်းအကိုထောင်းကလွတ်လာတော့ဝန်တာပါလေ။ဒါပေမဲ့ဒီကောင်ကမဟုတ်မကန်လူ့ဘဝသာဆိုတော့ဒုညံများအောင်အောင်သင်ခက်နေမှာလား။ဘူကအရင်ဆုံးလဲဆိုဒီတိုင်းနဲ့နေကြတာ။လူတွေကိုစိတ်နာပြီးလူ့ဘဝသာလူလူဘာလူလူနဲ့အရွက်တိုက်စင်းတဲ့သဘောပါ။ဖီဖီနဲ့မေမေတို့ကသူ့ဘလောက်ဆုံးမဆုံးမမရဘူး။ဒါပေမဲ့သူ့ဘက်ကတော့မိသားစုကိုပြဿနာရှာခဲ့ပါလေ။ဟုတ်တယ်ဖီဖီရဲ့ကိုချက်တာပုံရခက်မဲရခက်တယ်သူအကောင်ပြောလို့ပြောမှလည်းမသိဘူး။ဒါကြောင့်တမီတအိမ်ထဲနေနေမှာရောမွန်။လူတွေကိုအရွက်တိုက်ပြီးလူချင်းပတ်ပူဖြစ်နေပေါ့ကွတမီရဲ့။ဟော။မင်းအကူတော့ငါတို့အလုပ်ကြောင့်ပြောပြလို့မဖြစ်ဘူးနော်။စိတ်ချပါ။ကျွန်တော်ဘက်ကလုံးဝမပြောပြပါဘူး။ဟော။မင်းကငါခိုင်းနေတဲ့အလုပ်ကို။ကျွန်တော်အချိန်နေနဲ့အချိန်ခါကိုတွက်နေတဲ့အတွက်ကျွန်တော်မလုပ်ဖြစ်သေးတာပါ။ကျွန်တော်အမြန်လုံးလုပ်ပါပါ။ဟာ။မင်းတိတ်ကြိုက်ချင်းဆွေးနေလို့မရဘူးလေ။မင်းတို့တွေဈေးတွေထုတ်ပြီးထားတာမနေ့တော့ချာနဲ့မှမွေးထားတဲ့ကောင်လေးစားစီးဒီအရက်ဖို့ဒီနေ့တိုင်းချင်းပေးနေရတာကွာဟမ်မင်းတို့အချိန်အကြာကြီးဆွဲနေဒီမှာငါရဲ့တထေးဆိုတဲ့ဘွဲတုကောင်လေးလေးပြုတ်သွားပါဟုတ်မှာကွာအဲ့ဒါမှမင်းနားလေဟုတ်ကဲ့ပါကျွန်တော်အများဆုံးစီစဉ်ပါမယ်မင်းမိသားကိုကြည့်ပြောဘာဟုတ်ကြည့်ပြောရမှာလဲကွယ်ကိုကြီးလေစကားပြောတော့ကြီးကြီးကျယ်ကျယ်နဲ့တနေ့ကရွာထဲရှောက်သွားပြန်လာတာပဲရှိတယ်အလုံးတစ်ခုမေမေရရနဲ့လက်ကြောတင်းလို့သူခေါင်းထဲမှာဆိတ်ယူဘူးဟုတ်တယ်ဟုတ်တယ်ဒီကောင်ငါကြည့်မရအောင်အိမ်အတွက်ချူရပြားတော့ရှာဖွေမပေးနိုင်တဲ့ကောင်စကားပြောလို့ရှိရင်မိုးကိုပဲတက်တယ်ပြောတယ်တားရယ်သူလဲသူလှုပ်ချင်တဲ့လုံမတွေ့သေးလို့နေမှာပေါ့မိမိတို့လည်းအားလုံးအဆင်ပြေနေတဲ့ဟာပဲနေနေတော့တိခံလိုက်ပါကွယ်ဒါတိခံလိုက်ရင်စမ်းစမ်းရှိသေးတယ်လေ
သူတို့မိဘတွေထောက်ဝဲမယ်တော့တို့ဒီအခြေအနေဖြစ်လာတာသူ့ရောအားနာတဲ့နာပေါ့လေမှန်လေမှန်လေငါသားငယ်ပြောတာမှန်လေငါချင်းမကအရင်ဒီလို့ကိုငွေထုတ်ပေးမယ်ပြောတော့ဒီကောင်ကငင်းငယ်တယ်မလို့ဘူးတဲ့ဘိုးတလုံးလေတလုံးနဲ့မင်းအဲ့ဒါမှတ်မိရဲ့လားရှင်းသားနေစမ်းပါခလေးတို့စိတ်ဝမ်းပွဲအောင်မလုပ်ပါနဲ့ตาจีอกุโลနေมาတဲ့အချိန်မှာဝိုင်းပြောကြလို့ရှိသူ့နှိမ်တယ်လို့ဖြစ်မနေဘူးလားမရလဲပြောလဲဦးရှင်မိသားစုကပါရှိတာတော်စားမမို့ငါတို့မရှိစင်းရတဲ့အချိန်တော့ตาจีပဲလောက်တိုင်းရှာပြီးကြွေးနေတာပဲမလားအခုသူ့နေมาတဲ့အချိန်မှာမင်းတို့သူ့ထမင်းတလုံးကြွေးရတာကိုမကြည့်ဘူးနိုင်ဘူးလားငါ့ကိုပြောစမ်းမိရမိပြောမှကိုရှုပ်ကိုตาအဲ့လိုမကြည့်ဘူးလို့ပြောနေတာ तू ထမင်းတလုံးစားလဲตาတို့စင်းရမတော့ဘူး तू အလုပ်တစ်ခုကိုမေမေရမလုပ်ခဲနဲ့ဟိုရောင်ဒီရောင်နဲ့ရွာထဲမှာတွေ့တဲ့လူနဲ့ပေါ့နောက်ဆုံးပြဿနာတက်တော့မှသားတို့မျက်နှာဖြစ်စရာဖြစ်လာမှဆိုမေးဖို့ပြောနေတာဟုတ်တယ်သားငယ်ပြောတာမှန်တယ်မင်းသားကြီးကိုကြည့်ပြီးတော့ဆုံးမထားအောင်ဒီရွယ်လေးဆိုတာလေတိရွယ်လှုပ်တာမြင်အောင်ရည်ကျင်တယ်တဲ့သမီးရတော့လေတိရွယ်လှုပ်တာမြင်မရည်ကျင်ဘူးဘာဖြစ်ချင်တာလဲစားလားအဲ့လိုပုံစံမျိုးကြိုက်တဲ့သူကအဲ့လိုပုံစံမျိုးတွေဖြစ်သွားတယ်။ဘာကျမကအမှန်ပဲ။ဘာကျမ။ဒီငေါနာကိုတမင်ကရှောက်လိုက်နေတာတော့ရှောက်။ဘာလို့ရှောက်လိုက်တာ?မျက်လုံးမင်းလာဆုံးပြရချင်တယ်။ဟာလေ၊မင်းကဘိုးဆန်းညင်းတာ။တခြားလူကနှိုက်တယ်ဆိုလို့ရှင်မိလူတို့ကကျင်တတ်ပါသေးတယ်။ကူတော့ဒီအရာကိုဒီဒီရုပ်ရည်ရတယ်နိုင်တယ်ဆိုတော့ကျင်းတာလေကတ်စတမာလားဟမ်မောင်းနဲ့မောင်းနဲ့ရန်တမတ်တီမြူရတာဟာဘူနာအမလေးတော့ဆုံးချပဲကွာကို့တဘာဝတဲ့ချက်ချရရနေပါလားဟဲ့ခမ်းမို့လာနှောက်ဖို့မစမ်းနဲ့တော့ရမ်းနေရပေါ်မှာရောက်ကြအောင်ပြစ်စရာကိုဘယ်ကောင်းမလဲဒီကွာအိမ်မန်တွေကလည်းပြင်းနေတယ်ရွာလည်းခဏဆွတ်မလားလို့ပြင်ပါမှာမဟုတ်ဘူးလို့ဘာမှမဟုတ်ဘူးကိုခဏခိုင်းပါကိုယူကျွန်တော်ထမင်းကျွေးထားနိုင်မယ်ကိုကိုကြီးရွာထဲမှာသွားပြီးတော့လက်နဲ့ငယ်လေးနဲ့အလုပ်လိုက်တောင်းနေဆိုအေးဟုတ်တယ်ကွာငါ့ဟုတ်အလုပ်အရန်လုပ်မဟုတ်တာပဲကိုကြီးဟာကျွန်တော်မိမဆန်းဆန်းကကိုကြီးအရင်နေ့ထုတ်ပေးမယ်ဆိုရင်ကိုကြီးကလက်မခံဒါလေကျွန်တော်ရှေ့ပစံယူရကိုကြီးအားနာနေလို့ချက်နေလို့ဘယ်လိုမဟုတ်ပါဘွာမရချိုးနေတဲ့ကငါငင်းရှာနေလို့ငင်းနဲ့မင်းအကြောင်းများနဲ့မင်းကြီးပွားချမ်းသာနေပဲငါလည်းငါအကြောင်းနဲ့ငွေရှာမှာကိုကြီးကရွာထဲတော့ခင်မင်းနဲ့တွေ့လို့လည်းပါတယ်မင်းကလည်းကွာမဟုတ်တာပဲမဆိုင်တဲ့ခင်မင်းကိုဆွဲထည့်မပြောသားမှာလေကိုကြီးခင်မင်းကိုတောင်းစရမကုန်သေးပါဘူးကိုကြီးရွာကိုပြန်လာတဲ့ရွေချက်ကမိသားစုနဲ့တွေ့ဖို့တည်းခင်မင်းနဲ့တွေ့ဖို့တည်းပူပတ်တတ်နေရလားမင်းငားရင်ထဲမှာရှိနေတာကိုမင်းစိတ်ထင်နဲ့ရှောက်မပြောနဲ့ခင်မင်းမိပါတယ်တော်တော်ကြီးကျယ်တယ်ငါသိပါတယ်ဒီအချိန်လေးမျိုးမှာကျွန်တော်တို့လာစော်ကားရတော့ကျွန်တော်တီးခတ်မှာပုံတော့ကိုကြီးအနေနဲ့ခင်မင်းနဲ့မပတ်တတ်ဘူးကောင်းတယ်ကွာငါသိပါတယ်ကြီးဟာအမင်းကိုငါဆရာမလို့ဆရာငါမစားသေးဘူးသူတို့စားလို့ကြံတယ်မဟုတ်လားငါလာခေါ်တယ်အကူရဲ့အဲ့လိုမပြောပါနဲ့အကူကဒီမိသားစုဝင်နဲ့မိသားစုတယောက်ပဲထမင်းတစ်လုံးလောက်နဲ့တော့သူတို့အကူဘာမှမပြောပါဘူးအကူရဲ့အကူကို့ကိုအဲ့လောက်ပြီးတော့နှိမ့်ချရင်မပြောပါနဲ့ဒီနိုင်နေရမာနတရားကိုလေစားလို့မှုတဲ့ဖြစ်လာတဲ့ထမင်းတစ်လုံးစားတဲ့ဒီလိုရတယ်ငါမလဲနိုင်ဘူးသူတို့နဲ့တော့ဒီလိုစားမိရင်ငါသူတို့ပြောသမျှခေါင်းခံမင်းရာလေအခုအရန်တနာတာပဲမင်းရာလေဒီရလူတွေအဲ့လိုအစ်င်နှန်းခွဲထားလုံးဝမကြိုက်ဘူးဟိုတို့တို့ကလားတို့ကြားရလို့လေအိမ်မကောင်းနဲ့ဆင်းရအောင်ကိုကလည်းမှန်တာပြောရပဲမှန်တာပြောတော့မင်းကိုတတ်မယ်ဆိုတတ်ခံရတယ်ယေ
မီးရဲ့မရှင်းမမစမ်းသပ်ပါတော့ဟုတ်ကဲ့လာပြီမခေါ်နဲ့ညီမကြောက်လားဘယ်သွားနေလဲကြားပါရဲ့မကိုကြီးတို့ဓမ္မစာကိုသွားပြောနေလို့ပါဒီဘာမှခေါ်စရာမလိုစာရင်သူ့ဘာသာသူမှာစားလိုက်မယ်ဒီဘာမှရှာရှိမနေနဲ့အိမ်သားစင်းမှာသူ့နာမည်စင်းမှာပေါင်းတယ်ညီမသိဘူးလားသိပါရဲ့မဒါမှမဟုတ်တိတ်တော်ပြီသူလူတတ်မှုနဲ့ထောင်ထဲဝင်လာညီသိရဲ့နော်သူ့ကိုတတိထားပြီးဆက်ကြဒီဘာမှရောဝင်နေတယ်ပါအိမ်ထဲဝင်ရွာတဲ့ဘာခိုင်းမလဲခိုင်းနေရင်ပြောပါအောင်လားမနဲ့မင်းကိုဘာမှခိုင်းကြရမရှိဘူးမင်းကြရရှိလို့လာတာဟုတ်တယ်မင်းကြရရှိလို့လာတာမင်းကြရရှိလို့ဟေးဟုတ်တယ်ဘာမင်းလို့ဟေးဘာမင်းရမလဲငါတို့မေးတော့မင်းမမဖြစ်တော့လူကြီးတွေကိုညာဖို့မကြိုးစားနဲ့တော့မင်းအားလုံးအရှင်းရခက်ကုန်မယ်ဘာမှမမေးရသေးတဲ့စိတ်တင်လဲရှောက်မပြောရပါနဲ့ကြာဘာမင်းမလို့လဲမေးပါမနေ့ကတော့မင်းရွာပြန်ထွက်ပြီးတော့လက်ပံကုန်းရွာဘက်ကိုသွားသေးလားကျန်ကြီးစီရဗျာကျုပ်ဘဲမှမသွားပါဘူးခေါင်းတေးကြတယ်နော်အသေးကြပါလေကွာမင်းကလက်ပံကုန်းရွာဘက်မှာဓမြတိုက်သွားတယ်ကွာကစ္စည်းယူပြီးတော့လူတက်သွားတယ်ဓမြကြီးကရုတ်ချက်ထားတော့ဘဲသူဘဲဝါမှမသိလိုက်ဘူးအဲ့ဒါနဲ့ကျုံနဲ့ဗာဆိုင်လို့လေဗျာခေါင်းဒီဒီရွာလုံးမှာနာမည်ဆိုးတဲ့လူဆိုလို့မင်းကြောက်နေရှိထောင်ပြောဆိုလည်းမင်းကြောက်နေရှိတယ်ရောအဲ့ဒါဒီဝင်ဘယ်စကားဆိုတော့သင်ကြီးမိပြောတော့ငါထောင်ကြတာရန်ပြင်းလို့လူတက်လို့ထောင်ကြတာကွာသူများသားမယောက်စော်ကားလို့ခိုးလို့ဓမြတက်လို့ထောင်ကြတာမဟုတ်ဘူးမင်းလူတပည့်သားရအားနဲ့ချိုးနေပြီလို့ပြောနေငါမကြိုက်ဘူး။အောင်းပါ။မင်းဒါလေးပြောတာမြန်နာတာကြီးလွန်ရောပဲ။ဒါနာကြရတာကွာ။ကျင်းဝင်။ဆုတောင်းပါမှာလေကွာ။ဆုတောင်းပါမှာ။ဒီကောင်ဒီလိုရဲဆဲဆဲပြောတာလို့ဒုက္ခရောက်နေတာ။ဒီကောင်မင်းကဘဲမှမသွားဘူး။ကျုပ်ဒီမှာတနေ့လုံးရှိတယ်ကွာ။ကျုပ်သားဆိုကျုပ်အာမခံပါလေကွာ။ဟုတ်။ဦးကျော်ခမည်းအာမခံရင်ပြီးတာပဲ။ကျုပ်တို့ကလည်းဝတရားရှိလို့လာမေးတာ။တန်ကြောင်เนี่ยนี่กว่าลูกจีนเนี่ยสกาပြောတယ်ဥစ္စာเอซีๆจี้ๆเล่เล่ပြောมาဘောกว่าเฮ้ตูรู้อ่ะตาโตตําเนี่ยမျက်လုံးနဲ့ဆွတ်ဆွဲน่ะตาဒီแค่ခေါင်းခံရမှာသူတို့ပြောတာလဲမှန်တာပဲမှန်တယ်မင်းอ่ะအခုလက်ရှိအခြေအနေမှာအလုံးမရှိအကင်မရှိနဲ့ဆိုတော့သူတို့ဆွတ်ဆွဲมาပဲกว่าเฮ้ตาနှိမ့်ကြနေနေချင်းမင်းอ่ะตาကိုအားပေးရမှာတော့အမင်းလိုကောင်မျိုးအားမပေးနိုင်ပါဘူးကွာအစိတ်ပင်ရေလောင်းဖြစ်နေမှာပေါ့နောက်တစ်ခါဒီလိုပြဿနာမျိုးဖြစ်လာလို့ရှင်မင်းအိမ်ပေါ်ကဆင်းရမယ်ဒါပဲမင်းတို့ဝင်ကြည့်လောကကြီးမှာလဲသူလုဆိုင်ကို့အတွက်ကြည့်ပါပဲ။ဟာမင်းတို့လင်မယားနဲ့ဒီလုလုစားတော့ဘယ်မှမသိနေနဲ့နော်။ဒီလုလုစားရတော့နေတတ်ထိုင်တတ်ဖို့အရေးကြီးတယ်ကွာ။ဒီမှာဟေ့မင်းရွာသားတွေနဲ့ရောရှဲချက်မနေနဲ့တော့ကြားလား။အဲ့ဒါစိတ်ချပါဘူး။မင်းကိုစိတ်ချပါတယ်မောင်အောင်ရ။မင်းကငါခိုင်းရင်တသူမသိလုတတ်တဲ့လူပဲ။အေးစိတ်မချရတာမင်းကိုထောင်တွက်ကွာ။ဟုတ်တယ်ဒီကေကိုကြီးရမိသားစုအမြဲတမ်းကြွားတိုင်နေလူ့ဘဝသာလေမြောင်မြစ်တူးရင်ပုတ်တူးပေါ်တတ်တယ်မောင်ရေမင်းကိုကြီးကမင်းတို့အနည်းဆုံးရလို့ပဲဟွန်းသူ့စိတ်ထဲမှာမင်းတို့အခုလိုကြီးပွားချမ်းသာတာတွေကိုမနာလို့မရှုသိဖြစ်ပြီးမင်းကိုတနေ့ဒုက္ခပေးတာလေမောင်ဒီပြောတာမှလည်းပေါ့ကိုကြီးချစ်ဆောင်အိမ်မှာဆက်ထားကျမတို့တော့အနေရှိမယ်မနာလေကျွန်တော်အဲ့ဒီကိစ္စအတွက်ခုစီစဉ်ကျွန်တော်ဉာဏ်ရင်းဆောင်ရပါမယ်
ကိုကြီးကြောင့်ကျွန်တော်အလုပ်အတွက်နှောက်ယှက်လုံးဝမဖြစ်စေရပါဘူး။ငါအားလုံးပြပြောတာပါကွာ။ဒုက္ခရောက်เสียရှိငါတို့အားလုံးဒုက္ခရောက်မှာ။တခုခူးတယ်လို့ဘယ်ပြောပါ့မလဲကွာ။ဒီကောင်ထောင်ကလွတ်လာလို့မကြသေးဘူး။အခုရွာမှာဓမြတိုက်ခံရပြီ။ဒီကောင်မဟုတ်လို့ဘသူဖြစ်ရမှာလဲကွာ။ဖြစ်ရလေ။ရောက်ရောက်ဒီနေ့ကြည့်ကြလည်းမသိဘူးလေ။ရုံးချင်းကြမယ်ရှာမပြောပါဘူး။သူမိကကြားပါလေ။ကောင်းပါပြီ။ခင်ဗျ။ဒီကဘာပြီးလို့လူကြီးတွေကပြိလို့ပြောနေတာ။မိကောင်းကနားလို့ဝေပြောတာ။အဖေတို့မတရားပြောနေလို့သမီးကပြောနေတာ။သူလူတတ်မှုဖြစ်တော့ကလည်းသမီးကြောင့်ဖြစ်ရတာ။သမီးရှက်ကိုကာကွယ်နေမဖြစ်တင်တာလည်းဖြစ်ကုန်မှာ။အဲ့ဒီကျေးဇူးတရားလေးတော့ထောက်ထားပါအောင်ပြင်နေမြေ။လူတယောက်ကိုပြင်းမှန်းကြည့်ပြီးမရှိကုန်လို့ပြောဖို့တော့မကောင်းပါဘူး။ခက်လိုက်တဲ့သမီးဟာသူ့ကိုမွေးထုတ်ကြတဲ့အဖေကိုနှိုက်ကကိုဒီကောင်လက်ကျော်မတင်တဲ့ကောင်အသုံးမကျတဲ့ကောင်လို့သူသားကိုပြောနေတယ်ဥစ္စာသမီးကသူ့ဘက်ကကာကွယ်ပြီးပြောနေရသေးလားကွယ်ဒါတော့ပြေခုချိန်မှာသူ့ညီအောင်မောတအိမ်သားလုံးကိုကျွေးမွေးထားနိုင်တဲ့သူဆိုတော့ကျွေးနိုင်တဲ့သူဘက်ကကာကွယ်ပြောကြမှာတော့သမီးကတော့ကိုချစ်ဆန်ရိုးသားတယ်ဆိုတာယုံနေဘယ်သူတွေမကောင်းပြောပြောသမီးကတော့လုံးဝမရှိဘူးတောင်းတန်းခင်မေนี่ไอ้กาวเนี่ยมาปัดแต่บานะหนูเบนคันเจ้าอ่ะกูอ่ะโหลุเสียชื่อล่ะกว่าหนูจริงๆสักครั้งนึงเหรอเฮ้ตั๋วนี่ลุเสียชื่อล่ะกว่าหนูโหลุไอ้มาเนตะมี้อยู่จี้ชิงท้าอูเนาะงาเทน่าတော့โหถองด้วยกาวเนี่ยเสร็จตัวไม่เป็ดตีนอูโหลเทนโอ้ดันเราซ้อมมาท้าได้จ้าเนี่ยมาชิโตยเย่โตจิตะมาจะมาเจ้ากาวๆปะยาไปล่ะเอ้เนอาจารย์ปะมาเนาะအချက်ကွဲမှာတို့ကအရင်ဒီကောင်ရွာကိုပြန်ရောက်လာပြီဆိုတော့တစ်ချက်မှမစိတ်မအေးရပါဘူးကွာဟုတ်ပါတော့ကျုံလက်ရှင့်အတိုင်းပါပဲအကျွေးရပြရှိလို့ဒါရှောက်တောင်းနေရတယ်တည်းမှစိတ်မအေးဘူးဒီကောင်ကျမတို့သမီးကိုလိုချင်နေဆိုတာတကယ်မြေတားရှိလို့မဟုတ်ရှင်တို့ကျမတို့ရစားချေတယ်လို့မှမသိတာဒါဆိုမဖြစ်ဘူးတို့သမီးလေးဘဝရှိစိတ်အေးရအောင်တဲ့တော်မဲ့လူတယောက်ကိုအမြန်ဆုံးရှာပြီးပြီးစားမှဖြစ်မယ်အမလေးကောင်းလိုက်တာရှင်အဲ့ဒီကြာညုံလုံးလုံးမှဖြစ်မှာဒါမှတမန်ကြီးအေးရမှာအကောင်းဆုံးကတော့ရွာလူတွေချစ်ဆန်အကိုနားလေသဘောပေါက်လာအောင်ဒီကောင်းအောင်အချောင်းကိုသိတယ်နင်တို့ငါတို့တွေကပြောဆိုကာကွယ်ပေးကြဖို့အေးဟုတ်တယ်ဟာပို့သူရဲ့အဲ့ကြောင့်လည်းငါအားကိုးတခြင်းနဲ့လာတိုင်းနေတာသူ့ကိုနာမည်ဆိုးတဲ့လူတယောက်လို့မမြင်စေချင်ဘူးဒီအတွက်မကူစမ်းမှလည်းခင်ဗျာဒီကောင်းကြီးကလည်းပေါင်းနဲ့တင်းတတ်ပါလေဟာအတက်နိုင်ဆုံးလူတွေနဲ့တီးကံပြီးပေါင်းဖို့အတွက်လေဒီကောင်ကတတိပေးတာ။အေးဟုတ်သူ့ရဲ့တန်းဆုံးတော့အခုမရထိုင်တာအဆင်ပြေရလား။အဲ့ဒါတော့ဒီကောင်နဲ့ငါလည်းမတွေ့သေးဘူးကအဲ့ဒါငါမသိသေးဘူး။အဲ့ဒါဆိုလည်းနည်းနည်းလေးပါမေးထားလိုက်အောင်နော်။ငါလည်းအချိန်သိမ့်မရအောင်တော့ကြအမေတို့စုံနေလည်းပြန်တော့မယ်နော်။အေးအေး။ဒီနေ့မေးသားလို့ဘူးရီရောလာသားရင်ကျောင်းများတဲ့လူတွေကဘယ်ရရတာတော့အာဒီမိမတော်တော်ခက်တဲ့မိမပဲကွာဖာသားအငယ်ကောင်ကတထေးကွာသူရောက်ခမနဲ့ပေါင်းပြီးတော့ជីវွားချမ်းသာတဲ့အလုပ်တွေကိုလုပ်နေတာမေတ္တာအကြီးကုံလို့ဖုံပွဲပြဆုမဟုတ်ဘူးသူကပြောစမ်းတာကြားတော့ပါဦးမယ်သားသမီးကြီးအတူတူရှင်နေရှင်စိတ်မွှန်းကွဲအောင်လုပ်နေပြီအာပြောသိပြောရမှာပဲကွာဒီကောင်ကြီးပြန်လာတာကလုံးဝမကြိုက်ဘယ်နဲ့လဲဒီကောင်အင်းရောက်မှရွာထဲကလူကြီးတွေကမတင်ငါလို့လာမေးလို့မေးဒီရော်ထဲမှာရှိတဲ့လူတွေကလည်းတို့ဒီလူချမ်းသာနေတာကိုမယုံတင်တာဖြစ်ချင်ဖြစ်နေပါကွာဟုတ်တယ်မေဖေပြောတာမှန်တယ်ဒါလည်းကိုကြီးကိုအလုံးလုံးကိုပြောတာပဲသူကခေါင်းပါတယ်အလုံးလုံးပဲဒီတိုင်းနေသွားတယ်အကိုကြီးဆောင်သမီးတို့မိသားစုကထိခိုက်လာမှဆိုရလည်းမေးအားလို့သမီးတို့ရဲ့အမေကြည့်ပြီးဆုံးမပေးပါဘူးနော်မေပြောလိုက်ဒီလူကြီးပဲနာမည်ဆိုးနာမည်ကျက်ရှိတဲ့လူကဘယ်တော့ဆုံးမဆုံးမအာပေါ့ယုံပဲရှိတယ်သူ့ကိုသူနားလည်မှာသူ့ကိုသူရှက်တတ်မှာဖြစ်မှာကွာဟုတ်တယ်ဘေဘီအခုလည်းရွာထဲမှာကိုကြီးကအခမဲ့ကူကြီးကြားနေတယ်သူများအလုပ်တွေအရေမရအဖက်များအချိန်ကုန်ခံပြီးလိုက်လုပ်ပြီအခုငါသားလေးကိုကြည်တာဝင်ရတဲ့အလုပ်ဆိုရင်လုပ်မယ်ကြီးဝါချမ်းသာတဲ့အလုပ်ဆိုရင်လုပ်မယ်အလုပ်လုပ်ပြီးရင်မိဘနှစ်ပါးကိုကတော့မယ်ဘယ်တော့လိမ့်မှာတဲ့သားလေးကျွန်တော်လူကောင်းပါလို့ကိုကိုကိုလေမင်းမဆိုင်မုတ်တက်ထားပြန်မလိုပါဘူးကိုကြီးရှင်တာဟုတ်ကဲ့ကိုကြီးရှင်တာတော်လူကြီးတွေမေးတာအချိန်တော့ကိုကြီးရှင်စံနာမည်ဆိုးရှိရလို့မေးတာအဓိကကိုစိတ်တမှုရေးကြီးငါတော့ရေကုန်သူတွေပါပြီကွာမိသေးရလို့ကြောက်ဘူးကြောက်စီတယ်ပေါ့
ဒါပေမဲ့အိမ်ကနေဒီကအခုလာပြီးတော့ချက်တယ်ချက်တယ်ဆိုတော့ကိုယ်စိတ်မတန်းလို့ဖြစ်တာပါကွာဟုတ်တယ်ဘုချစ်ငါတို့ကလေမင်းကိုရွာမှာအားကိုးလောက်တဲ့လူတယောက်ကိုမြင်ရတာတကယ်ကြီးဟုတ်တယ်ဗျာအိမ်ကအဲ့လိုမြင်တာကြောက်လို့ချိုးတယ်ခဏအဲ့ဒါဆိုရင်ကိုကျွန်တော်တို့အားလုံးပေါင်းပြီးတော့ကိုကြီးစံအဖေနဲ့အောင်မို့သွားရှင်းပြပေးမယ်ဘယ်ပါဦးကွာမင်းတို့အားလုံးကဘောလို့ရှင်းပြရကျန်တာတော့ငါဝကျူးရှိလို့မခမ်းရတယ်ပဲသဘောထားလိုက်ကဲကဲလောက်ကြရေတော်တော်လေးတော့ပျော်သေးကြွေးမယ်လေဒါပြီးရရှက်တယ်ဗျာဖိတ်ချက်ဖို့ကောင်းတာပဲဒီလိုလားအမေခံရဆွဆွဲတာနဲ့အတူတူပဲဟုတ်ကဲ့ကောင်းပြောတာမှန်ဒီလိုပြဿနာတွေဖြစ်မယ်ဆိုတာကြိုသိလို့ကျွန်တော်ရွာထဲမတော့ကျွန်တော်တန်တန်တားတယ်မိမောက်ဆရာမလုံးနဲ့တဲ့ဘာအကြီးမင်းရအငယ်ဆိုပြီးကျွန်တော်ပြောတဲ့ကောင်နားမထောင်ဘူးတားရင်အမေလည်းဆုံးမနေတော့မှာမင်းသမီးတို့ကအဆက်နဲ့လူလို့ရတာအမေရဲ့ဒီကိစ္စအဖြစ်တိတော့အရန်တော့တာအေးလူလူစားနိုင်ရတယ်အခုလိုဆွဆဲခံတော့တိတ်ရှက်ဖို့ကောင်းဒီဘာမှငါတို့ဒီသားစုအခုလိုချမ်းသာတို့ရတဲ့ကမနာလိုတဲ့လူတွေအများကြီးရှိအဲ့ဒါကိုအဖေသားရအဟုတ်ထင်ပြီးတော့ရွာထဲမှာလူတကာနဲ့ရှောက်ဖို့တက်တနာဝေယူခန်းတင်လာတာဟေးခေါရီယာငါသားနဲ့သမီးရဲ့မိသားစုကိုထုတ်ကြိုက်ရှာဖို့ကြိုးမွေးနေတယ်ဆိုတော့သူတို့ကတိတ်ခါမထိခိုက်အောင်ငါကာကွယ်ရမှာ။ကိုကွာဒီကောင်ကြီးကမရှိတာအကောင်းဆုံးပဲ။တခြားမိလည်းလည်းမရှိတော့ဘူးလားရှင်။နေဝင်မပါနဲ့မပါနဲ့တို့မိသားစုထဲမှာငခုံးမတကောင်နဲ့တလင်လုံးအပုတ်မခံနိုင်ဘူးကွာ။နားလဲလား။ထမင်းတလုံးရဲ့တန်ကိုသိအောင်လို့ခဏလာတော့ပြစ်ထားလိုက်တာ။အမေသားကြီးကလေပေါ့ပေါ့နေပေါ့ပေါ့စားမာနာမိုးထီတက်ချင်ဟုတ်ဟိုမှာပြောရဲဆိုရင်ပြန်လာပါပြီဟောတထေးလေးမြန်လေးရောက်နေတာဟုတ်ဘာဖြစ်လဲဘာဖြစ်ရမှာလဲနေအကြောင်းပြောနေကျွန်တော်ကဟုတ်တယ်ဗျာမနေ့ကရက်ွက်လူကြီးဒါမေးတဲ့အကြောင်းမကျေနပ်လို့ပြောနေကြတာဟောဝါးလေးစားကိုယ်မဟုတ်တာလည်းမင်းရဲ့ဘောနေချင်းဟာကိုကြီးပြောတော့လွယ်လိုက်တာကျွန်တော်မိသားစုဂုံသိက်ကထိခိုက်တယ်ဗျဟုတ်တယ်ငါသားငယ်ပြောတာမှန်တယ်မင်းကတို့မိသားစုဂုံသိက်ခါကိုထိခိုက်အောင်လုပ်နေတာဟိုးကွာဟာငါလည်းအသက်ကြီးပါပြီကွာမင်းဒီမှာမရှိတာပဲအကောင်းဆုံးပဲတို့မိသားစုဂုံသိက်ခါကိုတော့ထိခိုက်အောင်မလုပ်ပါနဲ့ကွာကျွန်တော်ဘာမှမလုပ်နိုင်ဘူးကျွန်တော်ဘာမှမလုပ်ပဲနဲ့ဟောဆုံးတော့ကျင်းကကျွန်တော်စီပဲလှဲ့ပါဟုတ်ဒီလိုလည်းပြောကြပါရှင်အမြတ်ပြတ်ကိုပိတ်ထားတာမင်းဘာမှဝင်မပြောနဲ့ကွာဘာလာလဲကျွန်တော်ကြောင့်မိသားစုစိတ်နှောက်ရှက်ဖြစ်နေဆိုကြောဒီမှာမနေကျွန်တော်ဆင်းတော့ပါကျွန်တော်ဆင်းတော့ပါကျွန်တော်မှညီလေးလို့ချုံကြီးကဂုံသိက္ခာမှာမရှိဘူးလေ။လောကနဲ့မဆိုင်တဲ့တတိယရှိပါလေ။ပြည်နေတာကတော့ကဲ爹媽們你聽到了嗎呢聽到沒你啊嗎幫你阿公又哭請你都幫我拿沒提下來我一個公你伯嘎丹里啊都都碰到了不你哭贏到嗎摩哈里碰到了來看嘛一打爹里靠媽到丹的媽爹媽塞你沒拿到塞塞呀你給嘛到沒你那都都那掉了ငါ့အိမ်မှာလေမ
လွတ်လွတ်လပ်လပ်နဲ့ပြောလို့လားနေငါတယောက်တည်းသမားဆိုတော့မင်းပို့ပြီးအဆင်ပြေတာဘောတငယ်ချင်းဟုတ်လားအေးတကူတော့ရှိတယ်မရှိတူရှိတူနော်ငါမင်းရမှန်နေတယ်ဆိုပေမဲ့လူကိုယ်ရောက်မဖြစ်အောင်တော့ငါလွတ်လွတ်ပြီးနေမှာပါဟာမင်းကလည်းအဲ့ဒါလေးပြောမနေစမ်းပါနဲ့ငါ့အိမ်မှာမင်းနေတာငါပူတော်ဝန်းတာသေးတယ်ဗျာအေးတကူတော့ရှိတယ်ဘောမင်းအေးရဆင်းလာတာကိုခင်မေတိကွာလို့ရှိရင်စိတ်မကောင်းဖြစ်မှာတော့တေးကြတယ်ဘာလို့စိတ်မကောင်းဖြစ်အောင်ပူတော်ဝန်းတာအောင်ဟင်ဘာဖြစ်လို့ဒီရင်းမှနေတယ်ဆိုတာလေလူကြားလို့သာကောင်းတာသမင်းစားတာလေးရရင်သူတို့မျက်နှာကြည့်တာရှိရလားမျက်နှာကြည့်မှစားတာဟာမင်းစိတ်တက်ငါကြိုက်တယ်ကွာအခုအိမ်ကိုဆင်းလာတယ်ဟုတ်လားဟုတ်တယ်ခင်ဗျဆန်းသာကြွယ်ဝတဲ့လူတွေရဲ့နောင်ရေးအောင်ဆက်ကိုဘွားတန်တန်လေးတော့မစင်တန်နိုင်ဘူးဆိုတာသိတယ်ကိုဆင်းလာအကူစိတ်တက်ကိုတော့လေးစားပါရဲ့ဒါပေမဲ့အကူရှစ်ဆရာမဲ့ဘဝအကျမ်းနေတယ်နော်လောရတရားဆိုတာလေတစ်ဖက်ဖက်မှာအမြဲအသာစရာရှိနေတာပေါ့တစ်ချိန်ကနာမည်ဆိုရှိရတဲ့လူတယောက်ဟာစိတ်တက်လူတက်ဘဝတက်တစ်ခုကိုထူထောင်ခြင်းနဲ့စိတ်တက်ဖြစ်လာဘဝအတွက်အာမတ်တစ်ခုပဲဟုတ်ပါပြီအဲ့အာမတ်ကဘယ်ရရတော့တဲ့မှာတခါချစ်ဘူးရဲ့။ဟောရခင်မင်းကြောင့်ရတာပေါ့။ခင်မင်းနဲ့တူနေခြင်းတို့ကိုတလောက်ဒီစူးစမ်းနေတာရှင်းလား။တို့ရင်းနဲ့ခင်မင်းကလည်းဘူးမရှိဘူး။ဟင်ခင်မင်းမယုံဘူးလား။လက်ကမ်းဆရာပါ။ခင်မင်းယုံပါရဲ့။ခင်မင်းယုံတယ်လို့ပဲ။ကိုရာရရာတဲ့အားလုံးကလည်းအခုယုံကြည်အားပို့လာပြီနော်။အခုငါ့ထက်မောင်းဘူးပဲလို့။ချေချာပါ။ရာရရာအားလုံးယုံကြည်စိတ်ချလာခင်ဗျကြည့်ကြပါဦး။ဟာဆိုင်လို့လေ။အခုကိုယ်တိုင်မှားခဲ့တဲ့အမှားတွေလူတွေအားလုံးကမှတိုးမြစ်ဆံဆက်ဆံကြရတယ်။ဒီအမျိုးသားကြီးကြောက်တယ်ဟာကို။ဒါပေမဲ့ကို။မယုံကြည်တဲ့လူတစုရှိသေးတယ်။ဘာလို့လဲ။ခင်ဗျမိပါရဲ့။အခုကလေသူတို့တွေလည်းများတော့တချို့ပြတော့နားနေလာမှာပေါ့ကို။ဟာနောက်တော့မရဘူး။အမြန်ဆုံးနားနေမှာဖြစ်တယ်။ဘာဖြစ်လို့သူတို့အမြန်ဆုံးနားနေမှာခင်ဗျနဲ့ကြည့်နေတယ်။အညာဆုံးနဲ့ထွက်ရအောင်။ကိုကလည好住好住那飞到你跳来来来来要开老子不能让你你要蹲多少拿来花要啥来外面老对我来你要蹲那么辛苦我不管那钱你要再把我看到了要不要要把我就把它卸了啊你要说不定我就给我多赚你啊爷爷在干嘛你我们就给他对了下你快点下到好好好
coach saya tu ni ni anak sekarang ni ada. Emosi nak disebutlah. Sudah. Tuh dia leh, ni ni anak saya cina. Tu ah mama ni tu, lu bang dia pihak jual ni kan? Emosi ni asalnya tu ada pihak bangkang ni. Aku tu ah ni nama masih awal tu. Ni ah dia jadi perlu kau ke pemain. Anak awal sangat jadi. Anak aku ni lah jadi aku perlu emak ni ni leh. Tu dia ni cuma dua lah sih ni lu bang, susu dah lah mak. Jom ya lu. Tu ah seni ni dia lu sih lu, awal jadi awal kena terus mak. เจ้าเป็นมาไหนดาวกูเอ๋ข้าลูกเลยว่าเลี้ยงลูกบ้างกูมาเสียงสาวลูกบ้างเลี้ยงน้ำเสียงที่เสียงลูกดาวมาตุ้มยาเสียงมันเลี้ยงเสียงกูเจ็บมาแล้วตุ้มยาใครเนี่ยลูกมาเก่งกูตอนนั้นลูกบ้างกูมาเอากูมีดาวดูตัวชายอะคิมีเนี่ยหนีกูชายอะเนี่ยกูเล่นอะไรกูยงกันเนี่ยเลยบอกคิมีจีอะ ชงกันลูกชามาว่าอย่างนี้ก็ปูเบี้ยวปีเปล่ากูดีนะเด็กขนาดไหนกูนิวเลยมีด้าจุดด้วยตัวเล็กลูกลูกเขาดีนี่อะไรมาวันเนี่ยตัวเจ้าหน้าที่นั่นสุดหรอตัวเจ้าหน้าที่กูก็เลยไม่เคยเห็นกูชาเล็กเงินเลยมีด้าสาวหลับไปกูอะไรเปล่าแค่ไรอะ แกเปล่าลมยาเลยขนาดนี้มีดีแล้วปูนี่นะช่วยเนี่ยลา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 นะดีปีนี้ไม่มาเล่นเนี่ยมันเจียบบาบูลามา สาธุมึงก็มึงก็สมัยก็อาชีพสัตว์นี่มาเลยกว่าเราพี่ที่มันเล่นกีฬาเราพ่อแม่เราเนี่ยเจ้าหน้าที่เชียร์เลย อะไรซาอะไรสิวะพี่เฮ้ยทำไมอะไรเนี่ยมาดูการ์ดนี่ก็เลยวะครับทำไมเด็กนี่ได้มาเล่นกูเซ่เนี่ยตาตาซาวอย่างนี้ไปเรียนเนี่ยยังไงเนี่ยตอนนี้มันซาเห็นใครหรือเปล่าเขาไปได้ไปเรียนเนี่ยยังไงยังไงอยู่กับผมยังไงก็ซา你要搞呢？啊，不是。啊，哎，搞呢？哈，跳灯。好嘛，好嘛。你吃苦的，看面目了。好点，好点呀。现在做这搞呢，你要做最有才的，看到没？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 好的。
ငါတည်းအစားကြီးကွဲကုန်ပြီကွာဒီကုံနဲ့ခင်မင်းနဲ့ကဘလုံးမှမလိုက်ဖက်ဘူးငါနဲ့မှလိုက်ဖက်တာဟုတ်ကဲ့ခင်ဗျားနဲ့လိုက်ဖက်တယ်ဟုတ်ကဲ့ခင်ဗျားနဲ့ဖက်တာဟမ်ရောက်သွားမှာကွာအဲ့ဒါအင်းပြန်အေးဘာလဲတဲ့အမဲရိုးနဲ့ဟင်းဦးမှာအာမနာရှာမကျူးဇလန်ဆိုဒါမျိုးပေါ့ဟာတဲ့ရောအမဲရိုးသာဆိုဒီမှာလူလိုသိညာပဲရှိပါမယ်ဟင်းဦးဘယ်အာမနာပါမလဲညာဟင်းဦးကဘလို့လို့မျက်စိပါမှာလဲကွာအမဲရိုးကိုကြက်ရိုးအောင်မှုပြလက်ခံရတာနေမှာပေါ့ကွာဟုတ်တယ်ဟုတ်တယ်ဟဲ့ဒီလိုပြောရတယ်လွန်နေပြီကွာမင်းတို့ငါ့ကိုစော်ရတာငါတိခန့်နေတယ်မင်းတို့စော်ရအောင်လဲငါဘာမှတိခတ်သွားတာမဟုတ်ငါမှပုံပဲ့သွားတာမဟုတ်ဒါပေမဲ့မိန်းကလေးတယောက်တိတ်ရတော့မချနိုင်ဘူးငါတိခတ်မှာမဟုတ်ဘူးမှန်တာပြောရတယ်ကွာဘာမှန်တာပြောရလဲဟုတ်တယ်ကွာမင်းကအမဲယူခင်ဗျလေးကခင်ဦးဘလို့မှမအပ်ချက်ဘူးကွာအဲ့ဒါမှန်တာပြောတာမင်းကနာနေသေးတယ်ဟုတ်တယ်ဘယ်နေရာသွားထားရမှန်းမသိဘူးဟမ်ညသမီးကြောင့်ဒီရွာမှာလေလူသားမှုဖြစ်တယ်ဆိုပြီးဟိုးလေးတစ်ယောက်ဖြစ်နေတာကိုညမသိဘူးလားကျမလည်းဆုံးမနေတာပါပဲတော့ရှင်သမီးကငါးမထောင်ပဲနဲ့မိုက်လုံးကြီးနေတာကျမဘယ်နဲ့လောက်ရမှာလဲဒီမှာနော်တရားရုံးရောက်ရင်နင်းအမှန်တိုင်းလာပြောဟိုကောင်းမျက်နှာကိုထောက်မနေနဲ့ကြားလားလူတတ်တဲ့ကောင်ကထောင်ကြမှာပဲဒါသဘာဝပဲညသမီးကိုလည်းနင်းဆုံးမထားဘူးအဲ့တိတ်ချက်ကွာသမီးဘာလုပ်လဲဘာလုပ်လဲဟိုသူစဉ်းစားနေတာစဉ်းစားမြင်လောက်ရရှိတာလာလာလာတို့တောက်ကြတောက်ကြဟုတ်တောက်တောက်တောက်ဟဲ့ဒီတရွာလုံးထဲကတွေ့တဲ့កောင်မလေးတွေမှာခင်မင်းကအလှဆုံးမင်းကွာဟမ်မင်းစိတ်အိုမှန်လားဘောအခုမျိုးသားတို့ရဲ့ညလုံးကလေမကြီးောက်ကွင်းကြမလို့ပဲနဲ့ကျုံတို့တော်သားတွေရဲ့ညလုံးထက်အရာရာကိုကွင်းကွင်းပဲမြင်နေတာကျွန်တော်ယုံနေကျွန်တော်ယုံနေဟုတ်တယ်ဒါမျိုးပေါ့ကျိတ်မရှက်ငတ်မရှက်ဆရာရမြက်ကောင်ငတ်တယ်လို့ပြောတာဟာမဟုတ်အခုမျိုးသားမပြောဟိုကျိတ်မရှက်ငိုင်မရှက်လို့ဆက်လို့ပြောတာအခုမျိုးသားကျိတ်ရင်လိုက်ပြောပေါ့ဒါတော့လိုက်တော့ပေါ့ဟမ်ဒါပဲတခုလို့ရှိရင်နော်ခင်မေကရုပ်ကလေးအမတန်လှလောက်မာနာတယ်ကြီးဟဲ့ဒီတရွာလုံးမှာချစ်ဆန်ရွယ်ပြီးဘသူ့ကိုမှရေးပေးတာမဟုတ်နေသားမဟုတ်ချစ်ဆန်ဘာသားနဲ့ထူထားတာမဟုတ်ချစ်ဆန်ဟိုမင်္ဂလာသားလို့ခင်ဗျာဟဲ့ငါထုံးဆိုတဲ့ကောင်ကလေကိုလိုချင်တဲ့အကြောင်းမရရအောင်ယူတတ်တယ်ကွာအဲမိုးဘွားကြောင်ရအောင်ယူရမယ်ဟာဘုမီးသားအဲ့တော့မဖြစ်နိုင်ဘူးဘာတော့ကြောက်ရအောင်ဟာဟုတ်ကဲ့အဲ့တော့ရှုံးနေရှုံးနေရှုံးနေဟာဟုတ်တယ်ဟုတ်ဦးမသားချောင်းလားချားတော့ပါဘာချားကျွန်တော်ခုနှစ်မချတော့ဘယ်လိမ့်တော့မမိုးဘူးအေးမင်းတို့ကြိုက်တယ်လို့သာတော့အဲ့တော့ကောင်းအောင်တော့တော့ငါတော့ချန်အောင်
不都上？怎么我来嘛不都上了不？谁不帮忙？你是哪样的瓜？这谁上的？哟，现在这帮地方没地位，不然拉表明的先来先端了。没有过没地位没？没有地位嘛？瞧着拉到门里掉皮，瓜地方就来了。啊，没有哎哇，前面围栏穿来的，可以压他皮呗。没得那个，我们天天来看呀嘛呗，我们天天来吃呀嘛呗。什么？现在路基也白也困人嘞，怎么我拿清枪嘞？想看来不看木，立马来不就来用他呗。你家嘛，不不骗人，你来嘛啊啊！鬼子来啊！这这小毛龙，小毛龙，你毛龙，你龙，你龙，你龙，毛叫你龙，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 你怎么对着？你话得太大吧？哎呀，奶奶哩明天来不呀？你没有拉腰呢哩？都记了，你没有在文章里头喂。好对啊，姑爷，阿长来，你没有别别的大表了来个？把别的都变差了，姑，你没有没用路了？你没有过就没有嘛？奶奶姑干你妈没用。姑爷。看明天都要吃哩，才今天才用表完嘞，都没有吃呢，咋嘛？哎，刘连米，你表都忘了，哥都要给你啥钱没收？我这弄那种表皮哦，提高你来对哦，你也有这点别表工艺，那等于先对下了，提高叫我们得对面对下了，面对了。好吧嘞，这嘛嘞，艾瑞给啥着？我这三妈的去，别信不信哦，对他对人了哇！啊，对人了哇！你又让水里，你也怕我对家对人了？好嘞，我这三帮人啊，我出去表路，一三没帮我包娃哦，都不怕脏，怎么地脏嘛？到到到咪，老孙你讲阿弟，啊，我这条路得送小娃了，你也没拿奶没呢？第七三路高庙刚停呀，把他们站来。嘉颖，妈来吧。公墓里面有老，快来。你今天不回来 ？A 哥，没那个呢呀，干啥的路给表妈来过？就路边路边那里。BBE 呢？阿公我面那边过，你阿哥在谁身上哦？真话 BBE 老难了哇！嘿嘿，没弄阿罗老干，来你的睫毛抽，阿你抽我，阿塞表你的裤过瓜。你真话考的给啥表呢？哦，哎，好干呗。没弄俺都留着龙安的阿龙啊，比比伊呢，奥面呢，喏，哎，哎哩，奥面的龙安的哥，这种这乌江，不包的路，包多阿比做呢，哎哩路没包路，哈哈，别包路骗不来呀，这弄雷公呢，这弄酒馆什么看了，哎哩讲，这卡来我这弄信不来，哈哈哈哈哈哈，再不阿比瓜，哎哩谁家伙，再不阿比就卡来我，嘿嘿嘿嘿，对吧？没信没路，恰路没乌瓜。没有过吃三没？啥？没有再安好多他了。吃三我变么新路去？也不呀，俺都那个，你给我做小来着。好些路了不嘞？姑爷那没走起来，都怕将钱的不得呀？俺们吃呢？好吧嘞，姑，哥我叫来呀，买你吧。俺老子没在地方嘞。该。七三五八九啊，别钱也没收了，俺不要别。没有破土来比别钱的给啥嘛？破土啊，肯定得得了，现在那么地。
Now we put us to the gong, may now ten in linen in three machine. Naru to Annie Boga. Now we may go chisanga, the photo picture, do a lightly so nan. Tajang Naru Tatan O Pope Tare Kesari, Aru Bogan. Hey, Tajang, may go chisango, she be a man of pure agua, Chimala. Chimala. General Goy Balonis or John in his son, General Rudwell, now ship be me Kesami to Lola. จนกูไร่ชิมเหมงงายมาเอามัวมวยวิ่งลุดไปมวยทาบ่มาก้อมกูกว่างารู้ลุดอยู่ดิปอกกูดิเนก็เสร็จตะกูอ่ะจุ้นเนี่ยปี้จ่ายามาจนเจ้าน่ะถั่วไม่ปี้เอาเลยดิไกษาจนกูไร่ชิมเหมดีเลยบ่พอฮ่าๆๆดีเวรีสุราลีตี้ยั่วลุดตาเมียนเอายีจินเด้ ตะเมียรอลิตะเมียรอลิตะเมียมียีเจ๋อบ่พิชินาเลยซ่าเอลุปုံซันโนใจ้เสือว่าเอลุปုံซันโนดิผิดตัวได้ตันตะมาว่าอำนาญแหละตันตะมาเองงอนอกกูตะเมียกาช่อไล่เนี่ยเนาะเหี้ยอ๋อช่อไล่เนี่ยเนี่ยลงเลยนะซ่งเตียชิมา ก็เลยไม่รู้ซะเนี่ยนะตะช้าตัวไหนแกဆိုလို့ရှင်မိလို့တော့ကျင်တတ်ပါသေးတယ်အခုတော့ဒီအရာကိုဒီရုပ်ရည်ရတဲ့နိုင်တယ်ဆိုတော့ကျင်တာလေကတ်စတမာလားဟမ်မောင်းနေမောင်းနေရတမတ်တင်မြူရတ ဟဲ့ဘုနာဆုံးချပဲကွာကိုယ်တပါဝါတဲ့ကြကြရရနေပါလားဟဲ့နှခမ်းမျိုးလာနှောက်ဖို့မစမ်းနဲ့တော့ရက်မရပွားမှာရက်ကြောက်အောင်ပြစ်စတော့ရအာဘာပဲဖြစ်ဖြစ်ထောင်သွားဆိုတဲ့ဇာတိယောက်ကတော့ပြလာအေးဒီကောင်ကတို့တူရလို့လူကောင်အယောင်ဆောင်ရေချုံဆက်လိမ့်နေမှာမင်းကြည့်နေဟုတ်တယ်ကြီးကန်ပက်လက်ပြန်လာတော့ကောင်းလာမယ်ကောင်အေး ที่ใต้ส่วนเคมินะนี้ซะบ่ที่ห่อช่องเลยออกมาตะจี้ก็เปลี่ยวไปแล้วตาซ้อมมาฮะกูนี่มึงตาเปลี่ยวไปตาเปลี่ยวไปส่งแยกขันอ่ะกูตัวบาพี่มามาชื่อเราหมดเว้ยโหตะจี้ก็ขอสู้ไคลเนี่ยสู้อยู่ห่อกูเลยบ่มาลงเลยมึงโหตัวแบบก็กูนี่เนี่ยส่อกาท่าเรากูเนี่ยใหญ่เลยมึงกูแย่จ่าซ้อมมาอ๋อเอ้ยมึงน่ะเปล่าห่อเลยเอายีซาหลูๆอูนุจ้วยขัดตัวซะกระบอกจ้าบุ๊ดอ่ะเฮ้ยไอ้ไดแมอะกูง้ายินเนี่ย
ยูน่ะเออชิมลงไม่ลงเลยจะลงมาใช้ไม่ไปเลยโหใส่ใส่เสื้อเลยป่ะเนาะเนาะกูนี่แบบบาเลยจริงๆนะจริงๆนะช่องช่องไม่ตัวเราไม่ได้ไม่ได้กดท่าได้บอกว่าไม่กูไม่ท่าเราไม่ทันเนาะกูนั่นแหละไม่ค่อยไหนอูยัวกะทีดาแล้วไม่อยู่ไหนถ้ากูจำมาเนาะกูบ่รู้จำมาเลยคิมเอ๋ยกูอ่ะอูตุนย้ายมากัดเนี่ยอลูกก็เลยไม่เมียไม่ชื่อหรอกงวยอ่ะกูเฉยนี่ก็ไม่สู้ไม่ดีเลยจริงๆคิมเอ๋ยกูตัดดิไม่ชื่อล่ะคิมเอ๋ยอ่ะกูนั่นแหละด้วยเดบัวไม่คิดจะยินสั่นเลยกูบ่กล้าเปียวกูบ่อะไรคิดไม่ออกนะลูกเชิญเสียงด้วยอ่ะน่าจะเนี่ยตัวนี้
ီမစင်းသားဘာခီမစင်းသားပြီးပြီစောင်းလေးစောက်ပြပြီးပြီကိုပြောပြောนี่พ่อแม่งเอาอ้อแม่ตกแก่ตะมีเนี่ยอภิธาตีเนาะดิมูมีดอกเนาะมาเว้ยแค่ชิซ่ามีติฉันแล้วพาดาลุกกันนี่แม่ตาโหไม่จี้จิงนักกูงัดฉันเป้ต้อมมาไม่ได้กูถั่วป่ะกูถั่วป่ะกูฟังพี่นะခင်ဗျ။ဟဲ့။အမဘာဖြစ်လာလဲ။ဟိုမအုပ်ကိုကခေါ်ခိုင်းလိုက်လို့။ဟုတ်ရလားဟဲ့။ तू ကလွတ်ရင်မစင်းတော့ရင်မလား။မင်းညပဲကိုပြန်ရောက်နေပြီမဟဲ့။မဘာကိစ္စနဲ့ခေါ်ခိုင်းလာလဲ။ဟို तू ကအရေးကြီးတဲ့ကိစ္စပြောစရာရှိလို့လေအမနဲ့နှစ်ကိုကြားပြောချင်တယ်တဲ့။ तू ကဘာမလဲ။ကြွားထိတ်မှဆောင်းနေတယ်။မလိုက်ခဲ့မလဲ။တထေးကြတော့ဒီမဲ့ကူဖမ်းပြီးတော့တထေးသားမျက်ထွန်းကြီးကငွေပြင့်လို့အမေနင်မရှောက်ပါနဲ့တော့ကောင်းမကင်းမင်းမဲတော့မဆုံးသေးရကျုံမကြီးတော့မဲတော့မဆုံးသေးရဘူးငွေရတာနဲ့ချက်ချင်းပြန်လှုပ်ပေးမယ်အေးသေးလိုက်ခဲ့ဖမ်းခဲ့မရှောက်ပါနဲ့တော့ဆက်ပါအမေကတော့ဟုတ်ပြီစည်းလား要切菜，提备方法来，不要来。对面那个人，他妈没得事，他没得。嗯，要没门雷那种，反正没跟他商量，你嘛瓜，没找到交换那个，找到交换在那个，别管他真来真要来。红娘，红娘，别拿瓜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 ，别ဘာလို့မကျေနပ်ကျုပ်ကိုကြိုက်လို့လို့ရကျုပ်ဦးလေးလမ်းကြောင်းကိုတွေ့ရှင်ခင်ဗျနိုင်တယ်လို့ပြောတယ်ကျုပ်ဒီမဆန်အဖြေစမ်းခင်ဗျမကျေမနပ်ဖြစ်နေကျုပ်ကိုဖမ်းလို့ရကျုပ်ကိုဖမ်းလို့ရခဲမုံမြထုံးဒီခဏရကွာလာကြောင်းမယ်တဲ့တော်တော်တော်ကြောင်းမယ်တော်တော်တော်ကြောင်းမယ်ဆက်လိုက်ဆက်တော်တော်ကဲနေနေတာနေတွဲတာနေရပါတယ်ပါကွာတော်တော်ကြောင်းမှာတော့တောင်းမနေရမင်းကတော့တော်ခင်မင်းကမင်္ဂလာဆောင်ရည်ကြပါဘယ်နှထွက်သွားပါလဲခင်မင်းကြောက်တဲ့ကိစ္စနဲ့ပတ်သက်ပြီးသူတို့ငါ့ဘောတန်မြောက်ဝင်နေကြပြီနင်းနေဘာပဲဖြစ်ဖြစ်ခင်မင်းကလည်းတက်တက်ခဲ့တော့ခင်မင်းပြောက်တာမနဲ့ဆိုင်တယ်ခင်မင်းကမတွေ့တောင်ရှာမှာဟုတ်တယ်အခင်မင်းကိုတွေ့အောင်ရှာမှာမတောင်းမရှိအခင်မင်းကိုရှာမှာလေတော်တယ်မှသင်လို့သားတယ်ဘိုးတို့မတွေ့ရဘာဘိုးတို့ကျွန်တော်ဘယ်လိုလုပ်တွေ့မှာလဲကိုကြီးကလည်းဟာလေဘိုးတို့ကခင်လို့ဂူရီပြန်မလားအဲ့ဒါငါစိတ်ပူနေတာကွာဟမ်ဟဲ့ဟမ်ခင်မင်းလည်းပျောက်နေတယ်တဲ့အမေသွားလာရင်ခင်မို့မတွေ့မိဘူးလားဟာကိုကြီးကလည်းနောက်နေကြပြီအကိုကြီးနဲ့ခင်မင်းနဲ့ကြီးသားတွေလေဒီတော်တဲ့တောင်ထဲမှာကျွန်တော်ဘယ်လိုလုပ်တွေ့မှာလဲကိုကြီးရဲ့လေးလို့လည်းမရဘူးကွာThank you.
ชื่อหมองหรอกชื่อหมองอ่ะไปตัดไล่ตาหมองอ่ะเมินน่ะงานยันดูนี่มาหมอบเว้ยบาลงอ่ะอญูดิจีเนี่ยงอกตาละทั่วละเลยชื่อตึกจีจะบ่ทราบเลยชื่อตะลุตีทั่วแกเลยโกตาหรอจมะแห่โกเสียมั้ยอโกอโกพี่เนี่ยแกจะมารู้บ่ว่าชื่อเราบ่รู้จะมารู้บ่แจกแค่อ่ะเลย จะปะอโกยไม่มาเลยตาตะเนี่ยอ้าแล้วโดนเข้าเข้าแค่อ่ะจะมากูไหลเลยเลยจ้องทับพี่แล้วมีตาสู่ยายอ่ะแล้วกูลงช่วยให้อ่ะเลยไม่คลิ้นจําแล้วกูอ่ะมาโยกแกให้อ่ะเลยหนูก็ตอบแล้วกูจะมาแข่งให้อ่ะเลยไอ้กะจะมาโยกโยกอ่ะไม่จริงชื่อกะละซาเทวดาชื่อน้องไอ้หมอไอ้หมอจะมาทุกข์กันนี่แกอ่ะ อาชีพก็ไม่ส่งเลยเลยมีมาเลยพี่น้องมีกูก็ตับอยู่เจ๊ไม่ใช่กูก็มึงเรื่องเอาทานะโทรเลยงากากวยน่ะมันจะสะแน่นลงตัวแล้วบ่ไอ้ตัวน่ะงาอเป็ดน่ะแข่งให้พี่มีกูเนี่ยงานนี้จําดูไม่หมดหรอกกว่ามีกูงาซ่าตุ้ยได้งาญีมาเลยเดียวงาตานจะชี้แกอ่ะเดี๋ยวจะสึกาดิชุบชื่อจะมามาหมดเลย เมื่อมาบ้านมองอ่ะฮะจะมาพาไปเหรอดูสิอ่ะกูตุยตาเนี่ยปะเตะนะจีมรสิจะมากูละมากูเองจะมาพาไปเสร็จเลยแล้วจะมาลงแค่มีอ่ะวะจะมากูละไปวะเมื่อมาคุยละไป โอ้โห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 โ
ဒါဆိုငါလိုက်သွားကိုတယောက်တည်းကိုတယောက်တည်းဖြစ်ရလားဘာလို့ငါကားကနေလဲလူကြီးတွေအကြောင်းလည်းလိုက်တယ်ဟုတ်ကဲ့ခင်မကြီးကိုဘာလို့ဖမ်းရမှာလဲ။ तू ကမြို့ကပထေတာမောင်မြတ်ထွန်းနဲ့မင်္ဂလာဆောင်လို့ပါလေ။အော်ကျွန်မမသိဘူးခင်မကြီးကိုဖမ်းသွားကျွန်မမျက်စိနဲ့တားနေတာ။အဲ့ဒါကျွန်တော်ပြောချင်တယ်။ရေအောင်ရေအောင်ကဒီလိုဆိုရင်ဥဖို့လူနဲ့မြို့ကပထေတာမောင်မြတ်ထွန်းတို့သွားအကြောင်းကြ။ तू တော့ပါတခါတည်းခေါ်သွားရင်ကောင်းမယ်။အော်ဆောင်းလား။ဒါမှခင်မကြီးဒီပါပါဗျာကျွန်တော်နဲ့ခင်မင်းနဲ့မင်္ဂလာပွဲကိုကြီးကြီးကျယ်ကျယ်ခမ်းနားနားလုပ်ပါမယ်ဆိုတော့အခုတော့တဲတဲရေတို့ဖြစ်ပြီးပါဦးလေ။ရေကွာငါလည်းငါတမိပြောက်တဲ့ကိစ္စနဲ့ပတ်သက်ပြီးလက်လန်းပြီးတော့စုံစမ်းနေတာပဲကွာဒီကိစ္စကချစ်ဆန်ရဲ့လက်ချက်ပဲဖြစ်ရမယ်တော့ဟာတူတော့အဲ့ဒါတော့မဖြစ်နိုင်ဘူးဗျကျွန်တော်နဲ့ချင်းငွေနဲ့လေချစ်ဆန်ကြီးသွားမေးကြည့်လို့ချစ်ဆန်အဲ့အကြောင်းလေးဘာမှမသိတဲ့ပုံနဲ့ဘူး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 မနက်ကဘူးဘူးဖြစ်လာလေခင်ဗျာတမိအကြောင်းသိပြီလေဟာဟုတ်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 ဦးရဲ့တမိကိုလေအောင်ဖို့ဖောက်တော့တာလေအခုမေးပြီးခဲ့လေဟုတ်ပါတယ်ကြီးဟုတ်တယ်အမလေးဟုတ်လားချစ်ဆန်ချစ်ပြီးဘူးလားဟုတ်လားဟုတ်လိုက်ပါပြီဒီနေ့ကျတော့ဒီနေ့ကျတော့ဟုတ်လားဒီနေ့ကျတော့ဒီနေ့ကျတော့ဟုတ်ကဲ့လာလေကွာမေးပါလိုက်ရှာဟုတ်ချင်အာမေးရတယ်ကွာမင်းလည်းမတင်ရနဲ့အာမင်းကိုလိုက်ရှာမင်းကြီးအောင်ဘုတံရတိုက်တာငါမျက်စိနဲ့တက်တွေ့ခဲ့တယ်ကွာဘုံလိုဖြစ်တာလေကွာဟုတ်တယ်ဒီ
ကောင်တော်မိုင်လုံးကြည့်တဲ့ကောင်ကဒီကောင်လည်းငါ့ကိုလည်းမြင်သွားတော့ငါ့ကိုတနက်နဲ့လိုက်ပြစ်တာကွာငါ့လက်မောင်းတိပေါ့ဒီကောင်ကဘယ်မှာဒီကောင်လည်းဒီတော်ထဲမှာပဲရှိနေတယ်ကွာငါ့တော်တော်လောဘကြီးတဲ့ကောင်ထန်လာတော့ကားလည်းကြောက်ကျုံမိမ့်မတ်တယောက်လည်းအနားမှာပေါ်ရှိပါငါတို့နေမရတဲ့တကြိမ်ချက်တညံနဲ့ကိုခုချိန်မှာနေမရရလို့ကွဲခြားနေလို့မရဘူးငွေရမယ်ဆိုကုန်လုံးလောက်ရမှာဟုတ်ခင်မရတတိသားနဲ့နားနဲ့တတိကြော်လေးကြာရည်ကြာရည်ကြာရည်ဟောပါကြာရည်ကိုချက်ဆက်ကျွန်တော်စခန်းနာရောက်နေပြီကြာဒီလိုတော်တော်လက်တံပြောင်းနေပြီကြာကျွန်တော်ခံရရတယ်အဝတ်သူ့ဆန်ရောက်လာပြီတဲ့拿不到钱。哎，真的，真的。你哥今天第一天嘛，走路都闹钱，不走嘛就给你带来。漂亮，再看那拿来路，不走这边高兴哇，发高兴，漂亮的，好。
你们要怎么过？这里老娘的，你俩你也不听人家，这没啥的路，没把路都抢，把路都抢了那个，哎，你管什么？这老这样那么好呢？这老玩的这老心里的，我今天说到高门了啊！你嘞？你这老的没老过哪个地方？没白有呀！没麻烦那个买白白的好了，哎呀！对了，我刚刚突然录的，对的，什么吧？没有啊，我进来说，没地方了，哎呀，没地方了。爹妈给我气死。这些龙啊，怎么了？地王，爹爹来了，谁给咱？哭，先唱完了了嘛，怎么又龙年的？闹下天来，他张秀怎么？谁问他？咱俩不叫人。我ဖြစ်စုံနဲ့
မကြုံတွေ့ရပါစေနဲ့ဝိစုတောင်းပါတယ်